ဘုရားကမစ္စည်းမပရိပဒာအလေအလတ်ထိုင်နာလေးကလည်းအလေအလတ်ကလေးခြေတော်တစ်ချောင်းချင်းတစ်ချောင်းချင်းဟာမထက်နဲ့သဘာဝလေးသက်တောင်သက်သာလေးထိုင်ရအောင်ရှူတာကလည်းသဘာဝလေးကနဦးစိတ်ကလေးဟာအာနာပါနသတိဆိုတာသတိယူတာပဲအသိလိုက်ပြင်းပြင်းထန်ထန်ကြီးလောက်ရမယ်တရားမျိုးလည်းမဟုတ်ပါဘူးသဘာဝလောက်ရမှာအဲ့တော့ကနဦးစိတ်ကလေးဟာမျက်စိမှိတ်ပါမျက်စိမှိတ်ပြီးတော့ခန္ဓာကိုယ်အာယုံလေးနဲ့စိုက်ပြီးတော့ခန္ဓာမျက်စိကလည်းခန္ဓာကိုယ်အကြည့်အာယုံလေးနဲ့မျက်စိကမြင်တဲ့သဘောရှိသူ့သဘောကမြင်တဲ့သဘောလေးမျက်စိကနာကကြားတဲ့သဘောလေးမြင်ကောင်းလို့မြင်လာလိမ့်သမာဓိရှိရင်မြင်လာလိမ့်အဲဒီတော့မျက်စိကအာယုံကလည်းကိုယ်ခန္ဓာကိုယ်အသာလေးအာယုံလေးနဲ့စိုက်ပြီးတော့စိတ်အမြင်မြင်အောင်ကိုတခါတည်းစိတ်အာယုံလေးနဲ့ကြည့်ကနဦးဟာအစ္စတသဏ္ဍာန်ကတွန်းလိုက်တဲ့ဝါရောတွန်းသဘောလေးကိုသိပါထွက်တယ်ဝင်တယ်လို့ဒီလိုမသားမှတ်ပါနဲ့တွန်းတာလေးကိုသိလိုက်ပါဗဟိတကကံပို့လိုက်တဲ့ဝါရောဝါရောဤသဘောဟာဘာလဲတွန်းတယ်ကံတယ်သူသဘောကဒါပဲရှိဝါယောဤသဘောကိုလိုက်မှာဝါယောယုတ်ဤသဘောဝါယောတတ်ဤသဘောသဘောကိုလိုက်မှာပရမတ်ကိုအာယုံပြုမှာပညာကိုအာယုံမပြုအဲဒီတော့တွန်းသဘောလေးကံသဘောလေးဒါလေးပဲသိဘာမှမသိနဲ့ဒီစိတ်ကလေးဟာအနာထွက်တဲ့ဒီစိတ်ကလေးဟာတကား6ပေါက်ကအာယုံ6ပေါက်ဟာသူကအနာထွက်တဲ့စိတ်ကလေးဟာအဲဒီတော့သူ့ဟာတည်ငြိမ်အောင်သူ့ကိုတကယ်ဆောင်ထားတာစိတ်ရိုက်စိတ်ယုံမှာအဲထွက်ထွက်ပြီးတော့သူဟာဒုက္ခဝေဒနာနဲ့ခံစားရမခံစားနိုင်အောင်တရားဆိုတာတထိုင်နေနဲ့လည်းရတယ်နော်အရေးကြီးဆုံးကသရာပဲဘုရားကဟောထားတယ်သရာဝရိယတတိသမာဓိပညာဘုံ၅ပါးတဲ့လက်ခံထားရမယ်ဘုံ၅ပါးဆိုတာရှိဘုံ၅ပါးဆိုတာဘယ်ဘုံလဲစိတ်တည်ပြောမှာဘုံ၅ပါးဆိုတာသရာဘုံဆိုတာငါတို့တော့အခုခန္ဓာ၅ပါးယုံနာတရားကိုမြတ်စွာဘုရားကိုတော်မြတ်ကြီးကိုအယိုးကြည်ကြည်ရေခန်းကတိတထိုင်တဲ့ဟာဖြစ်တရားပြတဲ့ပုဂ္ဂိုလ်ကိုလည်းလှူပြီးပြီခန္ဓာ၅ပါးဘုရားကိုလည်းလှူပြီးပြီဒီတထိုင်မှာတော့ဆရာပြောတဲ့အတိုင်းကိုငါတို့လုပ်မယ်အယိုးကြည်ကြည်ရေခန်းခါလူသေးရင်သေးမသေးတရားရပဲလို့ဒီစိတ်ကိုထားအဲ့ဒါသရာစိတ်ပဲသရာယဝရိယယသတိယသမာဓိယပညာယတဲ့ဘုံ၅ပါးရှိသရာဘုံဆိုတာဘာလဲဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အခါမှာနင်လားငါလားမထဘဲနဲ့ဒီဒုက္ခကြီးဟာငါကုံဆုံးအောင်အတိဆုံးအောင်ငါလိုက်မယ်ဆိုတဲ့ဒီစိတ်ထားရအောင်အဲ့ဒါဘာလဲသရာပဲသေခြင်းသေရောငါအခုနေသေရမြတ်တယ်ဒီစိတ်ကသရာစိတ်ပဲသရာဘုံတဲ့သရာစိတ်ဝရိယဘူးတဲ့ဝရိယစိတ်စိတ်ဆိုတော့ဝရိယဆိုတော့ဗာလဲတဲ့ကဘာလာဇန်တည့်ရတဲ့ကအသိမရှိတော့နံကလေးကအပြင်းမဲ့ထွက်ထွက်ပြီးတော့ကိလေသာအာယုံခံစားနံလေးအပြင်းမဲ့မထွက်အောင်ထိမ့်သိမ့်စောက်လျှောက်ထားမထွက်စီနဲ့တွန်နာလေးသီးလိုက်ကာနာလေးသီးလိုက်တွန်နာလေးသီးလိုက်ကာနာလေးသီးလိုက်တွန်နာလေးသီးလိုက်ကာနာလေးသီးလိုက်အဲဒီလိုနံလေးမထွက်အောင်ထိမ့်သိမ့်စောက်လျှောက်ထားတာဝရိယပဲသတိဆိုတာဗာလဲတဲ့တွန်နာလေးသိရမယ်ကာနာလေးလည်းသိရမယ်အောက်ကအမားနဲ့ကိုယ်နဲ့ထိလိုက်တဲ့အချိန်ကကြာကြာထိုင်မှများလာတော့ကိုယ်သမဲ့ရုပ်ပေါ်လာတယ်ကိုယ်သမဲ့ရုပ်တော့ပထဝီဓာတ်ကသမဲ့ပုံကိုကြတော့တင်းလာမယ်တောင်းလာမယ်ထုံလာမယ်ကျင်းလာမယ်အောင့်လာမယ်ကြိုက်လာမယ်ဒါပထဝီဓာတ်ကသမဲ့အဘောကသမဲ့ပုံကိုကြတော့ရင်းနဲ့နှလုံးနဲ့ကြက်ဆုတ်ပြီးတက်လာဟောငါသိရင်တော့ဖောရောင်ပြီးကြက်ဆုတ်သေးရမှာပဲလို့ဒီလိုသိရမယ်တရားကျင့်တဲ့ပုဂ္ဂိုလ်ကကိုယ်သမဲ့ယုတ်ကိုသိတယ်ဗျမကျင့်တဲ့ပုဂ္ဂိုလ်တော့မသိဘူးဘယ်ယုတ်ကသာမလဲမသိဘူးသေခါနည်းဆက်ငါတိုက်တယ်ပဲသွားပဲလေးပဲတောက်ပြီးရက်ဆင်းပဲအဲ့ဒီတော့တထိုင်နေတယ်လေတရားရအပယ်လွတ်တယ်ဘာကြောင့်စိတ်ပဲအဲ့ဒီတော့သဒ္ဓါအရေးကြီးတယ်ဒါကြောင့်မလို့အခုအမှားစာပြေးပါမယ်လို့ကျင့်တတ်ဖို့ပါကနဦးစိတ်ကလေးဟာတွန်းသဘောကံသဘောလေးကိုဒါလေးပဲသိပါတော်တော်ကြာကြတော့အောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ကဖသဝေရဏဖြစ်လာပါလိမ့်မယ်ဝေရဏဖြစ်လာတဲ့အချိန်ခါကျတော့နာသီးပြတွန်းသဘောကံသဘောလေးကိုသိနေတဲ့နန္တရားဟာ
Meneer Nainohu, Bedwa Kansali, de Wurana Wadi, de Wurana Wakansali. Na i lekana Kansara, weet je. Na de Lumia Wamadilene, Tene Lumia Wamadilene. Kaide Lumadine, Pure Lumadilene, Ede Lumadilene. Ede Pure Kaide Tone Lumadilene, Dati. Doka for Doka's in a Doka the Moody of it. Doka the Moody at Law of Shuama, Doka Ramudia. Law Shuama Doka Wirana Nioda Wirana Niodor Ado Wirana Boma Danava Pia Narago Paula Lu Narashu and Wirana Danave Kaita Polu Kaita Shu and Wirana Danave Pura Polu Pura Shu and Wirana Danave Purago Polu Purago Mashuabu Kaita Polo, Kaita Womashuabu. Wiranadi, Payaga, Nanu Hore. Wiranadi, Tena Poro, Tenelu Nankazari. Kazare the Bole Gudiba. Narelu Madila Bane, Tenelu Madine, Kaite Lumadine, Aunelu Madine, Jatelu Madine, the Yaha, the Tainan, and the Abelud. The Rashi Naruto, Ayuji, Yikan, Luzi, and the Madi, the Yaya. Tisay Gutaya. ဒီစိတ်ထားလိုက်လို့ရှိရင်တကားတကားမှာမြဒီမဲ့တထိုင်နေတဲ့အပေလွတ်တယ်ကဘာလာဇန်တည့်ရဲ့တဲကဒီမဲ့အယူမအမှားမှားပြီးပြောက်ပါကြောင့်လဲတဲ့ကဘာလာဇန်တည့်ရဲ့တဲကသိလာတဲ့အသည့်တွေဟာနားလိုက်တာကြိုက်လိုက်တာထုံလိုက်တာကျင်းလိုက်တာအောင်းလိုက်တာပူလိုက်တာလှုပ်လိုက်တာရလိုက်တာလို့ဒီလိုသိတယ်ပြင်လဲမပြင်နဲ့နော်ပြင်လိုက်လို့ရှိရင်သက်ခါရပြုပြင်ပေးနေလို့ရှိရင်ဘယ်ကဖြစ်တာဖြစ်တာအ
包过来阿萨来送来，阿送地方来，男的包过来阿萨送来，阿送阿送那个面来比说，也别说面比说那些那把面哪位，哎你说他哪一句的？弟弟伢子面的嘛，没注意的，不顾，妈那面个着，对面谁在家了？把叫了，谁干的事？俺这妈去呗，俺这来那些，俺看也没咱妈着，里面钞票也剩下妈了嘛。哎着，就咱人地咱那批发的咱呢，就咱人进人进呀。没进路个着，对面俺这人俺白做着没路了，这些钱嘛，把叫来的，不要个路是谁走的路，路的要撇的路，没好不？哎着，啊，后天伢才呢，不顾的呀。把叫才呢来的，阿谁见呐？阿谁见嘛？大家不说，如今这个不免息的，这卡这一步也靠不哪里，这卡这一步也靠不哪里的不，这一步的不过。A 哥 A 啊 ，Lucy 的，康山抓回来的，康山抓回来被录片了，这些康啊不老 ，A 康啊不老，中康啊不老，是老破哪里？这家人嘛，伢嘞呗，这卡这部人康不哪里的路？又为了那这卡脚步抓的不过，阿咋阿来送我，阿弟送抓的你阿来过，谁家这里皮上，家家这里皮上，俺这边着，为了那这里皮上，为了那这里皮上，谁家这里皮上？哎，你谁家在里边？这今天还要付的，不管这天俺买，这天俺付下来吧，这把叫来的，看他飞机飞的。哎，你路边下来比说那些，这俺们外面谁在家？俺都飞飞飞黑，哪都这么一多，怎么一么多呢？路就路马啥个呢？把叫来的，他那户啊，飞机来查户，飞查的，飞机来查查的。这路嘛没见没呢，飞机查查吧嘛。那边做的谁去的？别忙那些做的谁去的？那边做的谁去的？路边边的谁去的？阿贝里巴做的谁去？谁的股票了？阿贝里巴做的是啥的？阿贝里巴做的是啥？白色来的？为了拿着红包来，拿着盖的、冲的、金的、红的、布的、银的、绿的、圆的，路边的阿贝做没？为了拿着红包来的呢？那一看啥物事不？为了拿的有？看啥的是不？拿？那一那看那看啥的是包大西巴的，为了哪里南马拉路南边不一样，哎的路南边的路先边哎，那边交通多密的嘛着。谁家你现在家里说耶，为了哪的后包来耶，那一那看那看啥的是包里过，还得么给伢问呢？等了再去看啥的是包，别路看啥的了，都是包里过来去。看啥的是包里对里面，哎的路看啥的是包里过，还得少那尼亚里过要包里面。跑边的那波，看啥的那波，南用那把这车的皮皮，这车的抽松多的，那样的，还是松多的。哎，你路松那个地来比，所以还是大比。
哦，我这人呢，利用呢，这呢，你都别撇皮，你都别地扫码呗，你都别撇撇扫码码吧，拉了。哦，对，为啥人家说，我这家比我看他自己比比，利用呢，这呢，撇来人家了，你都别地里来也麻烦。拿着该点数的这样，没写的这样，别念这样呗。写的这样个，我的哪里那么拉？看啥的怎么的呀？哪拉西吧，拉路，哪一来看那怎么话？我看啥的怎么里我打里里里。但我地方嘛，俺们兄弟也会要么？拿着该点的路啊，这谁在家的里面找不着烟那些咯？我话过的嘛，没那么的些，江苏生活。地的我话了，肯定的哦。路在地的地，大家我们路这个嘛呀。发了那今天没在请客，就在阿州家吧路，没见面的没在家吧那路。我要养的要养，不的要养，跑要养，那么弄呢？阿伯们老夫，麻将来的，不的谁变了的？三年半年的亚麻，你们别忙的谁做的？三半年么亚麻的么多不？哎着，就在比着的么？这天阿没，这天阿不养我，就在比着的。发了那今天没在请客，就在吧路。阿库台呢不过的，阿里亚嘛台呢的，阿里亚没得不过，没阿台呢嘛了。今年不过阿有路当标的的，哎，大家们都看人嘛，人家就是比着。没今年不过的都高呢，今年不过的阿有的，把将有的来的，都说家家谁家的比人家出差了。阿有的，阿有个波土的，阿有个德木萨的，阿有个埃乌的七八的，哎，路比人家出的，哎，今年不过的阿有个。波土哪里的？白路波土么来的？看那阿爸用那的呀，别着么？说了那边桥才要，阿里也那几个，那边桥都波么土不啦？哎，波土说的，哎有啊，这么大的，好买个些把我面貌标，哎有啊波，这么大的，哎有啊波土的的，哎有得比七八的，哎有得比着这三里吧的呀，我阿江就这看的亚了么？这三里吧，哎那娃来的，哎有得比着这看的亚了的几面。哎，你说阿古今年不过的阿老尼吧，喂路，就在阿州家吧路，在老屋里呀，在地他妈的边家，不阿爸来干啥吧路？喂路，不阿爸来干啥么嘞？在老屋里呀，不在地不他妈的不边家不，不阿爸是，不阿爸是的那个，啊，有姐姐一看，路子也是没得的呀呀，地头看几个阿，阿地送往来没收，比如地水果啥的，在老屋呗。我的亚索拉巴勒的能力比妈妈出他能力比妈妈出他的这些少少他我的亚索拉巴勒的这些少少他一直在三南阿跑遍了的有的亚里亚为了哪里骗了的情况为了哪个能够地来亚哦为了哪里那么拉的地来的艾拉巴勒的斯拉巴我的亚索拉巴勒的这些为了哪天哪路到哪路做么地呢今年到年路地也没写的，地下有多少地来着？哎，那不，阿伯多没写的。为了哪里南我地来，南我地来，南地来比说了些言，这阿伯我的阿伯这地步写多了，这马地步的，这马地步是啥？现在跑偏来跑偏来，颠啦啦，倒啦啦，冲啦啦，进啦啦，凹啦啦，盖啦啦，那一直往后边，那没地着的，哎，那把来的这马地步。斯拉布乌里亚布斯蒂布斯马里布比尼亚布的比尼亚布斯拉巴的哦那一斯伯的呀为了哪里那看啥的斯伯的吧啦看啥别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 看啥比别的斯伯的呀里吧啦路哎里路地来他巴的比尼亚布可的斯拉布斯拉巴的哎呦姐姐一看路子也得没得地呀呀说哎斯拉布呗乌里亚说那能力比没么穿哦天天烧烧着那阿爹妈妈说：“哦，这些少少的，我的也不。这地步说的，为了拿着护法来，难我地了。这地步，他妈的说的，难的，谁给你们表么路边的，爹娘到那路，你谁没没跑么表边的？那一直跑的呀，为了拿的，难我地的，他妈的。人家说的，我说白了，看啥比别的都跑，难一来看那看啥比别的都跑，我地的家伙，为啥别人没的？这拉不我的也不，这地步他妈的不别人不，谁地表的？”哎，你身体好，怎么的？宝宝嘛，啥身体好了？那个呗，路来地的，大家都怕起地了呗。看那个身体好些没？那不话不要嘞，我的牙说了吧嘞，这地说了吧嘞，他妈的说了吧嘞，别人说了吧嘞，说这身体好些吧嘛？阿伯那个被你们那个玩家，哎，你说，大家他妈记得，
ကြိုးစားပြီးအားထုတ်ပါလို့အသက်တွေလည်းကြီးလာနေပြီဒီလာရောက်တဲ့တရားဓမ္မတွေဆန္ဒနာကြီးထိုးတဲ့ပုဂ္ဂိုလ်ပါမယ်တစ်ချက်ထိုးတဲ့ပုဂ္ဂိုလ်ပါမယ်နှစ်ချက်ထိုးတဲ့ပုဂ္ဂိုလ်ပါမယ်သုံးနာကြီးထိုးတဲ့ပုဂ္ဂိုလ်ပါမယ်လေးနာကြီးထိုးတဲ့ပုဂ္ဂိုလ်ပါမယ်ငါးနာကြီးထိုးတဲ့ပုဂ္ဂိုလ်ပါမယ်6နာကြီးထိုးနေဝင်တော့မယ်ကုသိုလ်ကအရှင်ကုန်သွားပြီဆိုလို့ရှိရင်အမောင်တရောက်တော့မယ်အကုသိုလ်ကအရှင်ကုန်သွားလို့ရှိရင်နတ်ပြည်ကိုသွားနိုင်တဲ့အသိဝိဇ္ဇာဉာဏ်ရရင်ရဇမား20ကိုသွားနိုင်တဲ့အသိဝိဇ္ဇာဉာဏ်ရရင်ရနိဗ္ဗာန်ကိုသွားနိုင်တဲ့ဝိဇ္ဇာဉာဏ်ဆုံးရင်ဆုံးမဆုံးလို့ရှိလို့ရှိရင်ဘယ်သွားကြမလဲဘယ်သွားလို့ဘယ်လာရမှမသိတဲ့ပုဂ္ဂိုလ်မှန်သမျှကတော့လေးပဲထောက်ပြီးရက်သားစင်းတော့အပေပဲဘာကြောင့်လဲတဲ့ဝိဇ္ဇာဉာဏ်မှမရဘဲကိုသမာဓိမှမရှိဘဲနဲ့ကျင့်မှလည်းမကျင့်ဝသီဘောလည်းမလုပ်ဘူးဝသီဘောဆိုတာအခုအတည်းကလုပ်တာအသိကျင့်နေတာဝသီဘောပဲစာနဲ့ပုဂ္ဂိုလ်လည်းစာဝသီဘောလက်ကျင့်ပြီးတော့အားနေရတယ်ဒါဝသီဘောပေါ့သာတအောင်လို့တရားနှလုံးကျင့်ညာအထုတ်တဲ့ပုဂ္ဂိုလ်ကအသေးကျင့်တယ်ဝသီဘောပဲသေတတ်ဖို့စိတ်ကလေးထားတတ်ဖို့ဝေဒနာဘောကိုစိတ်ကလေးထားတတ်ဖို့အသိလေးစိတ်ကလေးပြောင်းတတ်ဖို့အဲ့ဒီစိတ်ကလေးတွေပြောတာဘုရားကအသိဟောတာစိတ်ပဲဟောတယ်အဲ့ဒီတော့ဝေဒနာကိုနားတယ်ကြိုက်တယ်ထုံတယ်ကျင့်တယ်အောင့်တယ်လို့မသိနဲ့ဘာကိုသိရမလဲဝေဒနာတစ်ခုပေါ်လာရင်တင်းတယ်တောင့်တယ်လို့မသိပဲနဲ့ဝေဒနာသည်နာဣလက္ခဏာသဘာဝခံစားတဲ့သဘောလေးကိုသိခါသားတာပဲသိတင်းပြင်ဘာမှမသိနဲ့ဝေဒနာတွေအရခိုင်းတာတင်းနေတောင်းနေလို့ဒီလိုစေသိသိတွေမဖြစ်စေနဲ့အဲစိတ်ဓာတ်သင်္ခါရတွေမဖြစ်စေနဲ့ဝေဒနာတွေအရခိုင်းတာဝေဒနာတဏှာမကူအောင်လို့ဝေဒနာမှာနာတယ်ခိုက်တယ်ဆိုလို့ဝေဒနာနာတယ်လို့သတ်မှတ်လိုက်ရင်ပိုးနာလာမယ်တဏှာကူသွားပြီအပယ်ဆင်းပြီအဲဝေဒနာမခံစားခြင်းနဲ့စိတ်လောဒေါသစိတ်ဖြစ်ပြီဝေဒနာကန့်ကြီးလိုက်တဲ့စိတ်ကလောဘစိတ်မခံစားကျင်တာဒေါသစိတ်အဲဝေဒနာဘောကနေပြီးအပယ်ကြီးလိမ့်ကြတာပဲဝေဒနာဘောကနေပြီးတော့နှိမ်မှသွားတယ်ဝေဒနာဘောကနေပြီးနှက်ညပြေသွားတယ်ဝေဒနာဘောကနေပြီးတော့ပြမာသွားတယ်ဒုက္ခဝေဒနာဒုက္ခဝေဒနာဒီဘောကနေပြီးသန္ဓရာလဲတယ်အဲ့ဒီတော့ဝေဒနာဘောရပ်ဖို့အရေးကြီးတယ်ဘယ်လိုရမလဲဝေဒနာတစ်ခုပေါ်လာရင်နာတယ်ကြိုက်တယ်ထုံတယ်ကျင်တယ်အောင့်တယ်မသိပဲနဲ့ဝေဒနာဖြစ်လာရင်ပြင်းပြင်းလေးရှူသွားအဲ့ဒါသမာဓိနဲ့ပညာနဲ့ချိန်မရှုဘဲနဲ့တော့ရမနေနဲ့မရှုဘဲနဲ့ရရင်ဝေဒနာတစ်ခုတည်းသိရင်နာဖြစ်ပြက်မသိဘူးဝေဒနာသမာဓိပဲရတယ်အဲ့ဒါသမာဓိနဲ့ပညာနဲ့ချိန်ချိန်တော့မှနာဖြစ်ပြက်တဲ့သဘောကိုသိလာလိမ့်ဒါကြောင့်မလို့ရှေ့ဆရာတော်ကြီးတွေဆရာတော်ကြီးတွေပြောတယ်သမာဓိနဲ့ပညာနဲ့ချိန်ရမယ်တဲ့ဘာဝနာချိန်ကပ်အောင်ဒါကြောင့်မလို့သမာဓိပညာနပါမြတ်ချိန်ဝင်ဣန္ဒြေငါဤအလေးကိုတင်ဝရိယာဆိုတဲ့ပေါင်ကိုက်လင်းတဲ့ဥပါဆိုတာလည်းပြီးဝဲမှုတင်ဘင်ဆိုတာလည်းပြီးဝဲမှုတင်တဲ့အဲ့တော့မှသမာဓိနဲ့ပညာနဲ့ချိန်ရချိန်လိုက်တဲ့ချက်ရှူတာကသမာဓိဖြစ်တယ်ချိန်တိုင်းထားတာသူ့မှာအရေးကြောင့်ဆိုသူ့ကူမှာအဲ့တော့မှနာဖြစ်ပြက်တဲ့သဘောသိလေပြင်လဲမပြင်တဲ့ဒုက္ခဝေဒနာကြီးဖြစ်လာတဲ့အချိန်ကပြင်းပြင်းလေးရှူလိုက်တော့နာဟာထွက်ပြေးလိမ့်မယ်ဒုက္ခဝေဒနာမခံစားခြင်းတော့ဘယ်ပြေးမလဲတဲ့။နာတိပြပြည့်စည်လိမ့်မယ်။နာတိပြပြည့်စည်လိုက်တာကဒုက္ခဒုက္ခဝေဒနာ။ဝေဒနာကိုခံစားတာကဒုက္ခဝေဒနာ။ဒုက္ခဒုက္ခနှစ်ပါးခံစားတဲ့သဘောတရားနာဖြစ်ပြက်တဲ့သဘောလေးကိုတွေ့လိမ့်မယ်။အဲ့တော့ဒုက္ခနာတိပြသိလိုက်လို့ရှိရင်ဒုက္ခဝေဒနာကိုမသိဘူး။ဝေဒနာသိနေရင်နာတိပြမသိဘူး။အဲ့ဒီတော့နာဟာကိုထားတဲ့နေရာထားလို့မရဘူး။နာတိပြထားလို့လည်းမရဘူး။ဝေဒနာသွားသိလိုက်ဝေဒနာထားလို့လည်းမရဘူးနာသီးပြသွားသိလိုက်ဒုက္ခနဲ့ဒုက္ခနံခံစားတဲ့သဘောကိုသိလာလိမ့်မယ်။ဩနံငါထားတဲ့နေရာမနေပါလား။ဝေဒနာထားလည်းမရဘူးဝေဒနာမခံစားခြင်းတော့ဘယ်ပြေးလဲ။နာသီးပြပြေးပါလား။နာသီးပြထားလည်းမရပါလား။ဝေဒနာသွားသိလိုက်ပါလား။နာဟာဒုက္ခနဲ့ဒုက္ခနှစ်ပါးခံစားနေတဲ့သဘောတရားသာရှိတယ်။နာမပိုင်တဲ့တရားပဲ။နာကဒုက္ခဒုက္ခခံစားတဲ့သဘောတရားရုပ်ဆိုတဲ့သဘောတရားဖောက်ပြန်နေပါလားမဟာဘုတ်တကြီးလေးပါဟာဖြင့်တင်းသဘောတောင်းသဘောထုံသဘောကျင်းသဘောအောင်းသဘောကိုင်းသဘောလှုပ်သဘောပူသဘောအေးသဘောဆိုတာဒီရုပ်တွေကဖောက်ပြန်နေတဲ့သဘောနာငါလည်းဒုက္ခသုခခံစားတတ်တဲ့သဘောမြင်တဲ့သဘောကြီးကဒီရုပ်ကြီးဟာဘာမှသိတတ်တဲ့တရားမရှိဘူးအာသုဘရုပ်ကြီးဒီရုပ်ကြီးကအယိုးစုကြီးပဲဒီပေါ်ဥသိနေတာကမဟာဘုတ်တကြီးလေးပါဖောက်ပြန်တဲ့သဘောရဲ့နန္တဤလက္ခဏာကခံစားတဲ့သဘောရဲ့နန္တကလည်းခံစားတဲ့သဘောတရားကလည်းသတ်သတ်ပါလားလို့ဟောရုံနာကွဲသွားလိမ့်မယ်နန္တကလည်းဒုက္ခသုခခံစားတဲ့သဘောကလည်းသတ်သတ်
ပေါက်ပြန်နေတဲ့သဘောတရားတွေကလည်းသသမြင်နေတဲ့အတုပါယုတ်ကြီးကလည်းသသပါလားအဲ့လိုသုံးဌာနကွဲသွားလို့အဲ့ဒီတော့မှနာယုတ်ကိုလည်းသိတယ်ယုံနာကိုလည်းသိတယ်နာအကြောင်းကိုလည်းသိတယ်ယုတ်အကြောင်းကိုလည်းသိတယ်ယုတ်အကြောင်းကိုလည်းသိတယ်နာအကြောင်းကိုလည်းသိတယ်ယုံနာကွဲသွားပြီအဲ့ဒီလိုခန္ဓာတွေကပေါက်ပြန်တဲ့သဘောကလည်းသသခံစားတဲ့ဒုက္ခသုခခံစားတဲ့နာကလည်းသသမြင်နေတာကြည့်တာကြည့်အတုပါယူရ
ညာရုပ်ကိုကွဲတယ်အဲ့ဒီလိုကွဲရင်ငါသေးရင်သပိတ်တော့မသွန်နိုင်လို့မှားထားခဲ့နိုင်ပြီဒီလိုမှမကွဲလို့ရှိရင်စာခွဲခွဲလို့ကတော့လေးပဲထားအောင်မယ်တော့မှပညာပဲရှိခန္ဓာတဲ့ကပညာကိုမြောင်ကွဲအောင်ရှုအဲ့တော့စူးစမ်းပြီးတော့လုံးကြတက္ကရာကမများကျင့်တဲ့ပုဂ္ဂိုလ်တော့ရနိုင်မယ်မကျင့်တဲ့ပုဂ္ဂိုလ်ကတော့မရပါဘူးဒီသာသနာမြောက်တက်ကြကျင့်တဲ့ပုဂ္ဂိုလ်ကအလောင်းနေအဲဘာလောင်းနေလဲတဲ့သောတာပန်မဖြစ်ရင်သောတာပန်လောင်းသရဂါမဖြစ်သေးရင်သရဂါလောင်းအနာဂါမဖြစ်သေးအနာဂါလောင်းအရဟတမေအရဟတဘုမရသေးရင်အဲယဟန္တာလောင်းအလောင်းကြီးပဲကျင့်တဲ့ပုဂ္ဂိုလ်မှအလောင်းမကျင့်တဲ့ပုဂ္ဂိုလ်အလောင်းခေါ်နိုင်မှာမခေါ်နိုင်ပါဘူးအခုဖယားသမီးတွေဖယားသားတွေဖယားအလုံးလုံးတာဖယားသမီးဖယားသားအဲဖယားလုံးလုံးတာမှဖယားသမီးဖယားသားခေါ်တယ်ဖယားအလုံးမှမလုံးရင်ဖယားသမီးဖယားသားမခေါ်ဘူးဖယားကငါအလုံးလုံးမှငါသားငါသမီးတဲ့အဲ့ဒီတော့အခုလာရောက်တဲ့တရားဓမ္မတွေဖယားသမီးတွေပါပဲဗျာစူးစမ်းလုပ်ကြပါလို့တိုက်တော့ပါတယ်ဒီသာသနာကြီးနဲ့မိတဲ့အချိန်ကဒီသာသနာနဲ့လွှဲရင်ရေစုံမျောကြဘာကြောင့်လဲတဲ့ဓမ္မဓာရီနဲ့နေတော့ပါကိုဓမ္မဓာရီနဲ့ကကဘာလာစန်းတည့်ရတဲ့ကလှုပ်လာတာအဲသေဂာနိဆဲဆဲအာကိုးစရာမရှိဘူးဒါနအာကိုးတယ်သီလအာကိုးတယ်အဲမရှိပညာကိုအာယုံပြုပြီးအာကိုးလို့လေးပဲထောက်ပြီးအပေရက်စင်းကံပေါ်တဲ့အချိန်ခါကျတော့အကျိုးပေးတယ်သူကအဲဒီတော့ကြိုးစားပြီးတော့တရားဓမ္မများသရဘူဝရိယဘူသတိဘူသမာဓိဘူဘုံငါးပါးလက်ကင်ထားပြီးတော့ကြိုးစားကြပါလို့အဲဝေဒနာတစ်ခုဖြစ်လာရင်လှမ်းမြမပြစ်လိုက်ပါနဲ့သမารိဥဆောင်မှာပြင်းပြင်းလေးရှူပါလို့။ဘာကြောင့်ပြင်းပြင်းလေးရှူမလဲတဲ့ဝေဒနာသိကြီးခံနိုင်အောင်လို့သမာရိအယူခိုင်းတာ။အဲဝေဒနာပြင်းလာရင်ပြင်းပြင်းလေးရှူသွား။ပြင်းပြင်းလေးရှူသွားတော့နာဣသဘောဟာဘာလဲတဲ့။ဒုက္ခဝေဒနာအနံကြောက်တင်တာဟာ။ဒုက္ခဝေဒနာမခံစားကျင်တော့ဘယ်ပြေးလဲ။နာသီးပြပြေးเสียရှိ။နာသီးပြတိလိုက်ဝေဒနာတိလိုက်နာသီးပြတိလိုက်ဝေဒနာတိလိုက်နဲ့။နာဟာဒုက္ခဒုက္ခခံစားတဲ့သဘောတရားလေးကိုတွေးလိုက်။အဲ့ဒီတော့မှနာဖြစ်ပြက်ကိုမြင်လာတယ်။ဩနာငါထားတဲ့နေရာမနေပါလား။နာငါလည်းသတ်သတ်ပါလားဆိုသတ်သတ်ကွဲသွားတယ်။နာသတ်သတ်ဖြစ်သွားတဲ့ကိုကဒုက္ခဒုက္ခခံစားတဲ့သဘောတရားပဲရှိတယ်။နာငါလည်းသတ်သတ်ဆိုတော့ဟောဖောက်ပြန်တဲ့ရုပ်တွေကလည်းသတ်သတ်ဖြစ်သွားတယ်။မြင်နေတဲ့အသုဘကြီးကသတ်သတ်ဖြစ်သွားတယ်။ဩဖောက်ပြန်တဲ့သဘောတရားရဲ့ခံစားတတ်တဲ့သဘောတရားရဲ့မြင်တဲ့အသုဘသဘောတရားရဲ့ဟောလက္ခဏာသုံးပါးတတ်မြင်တော့တာပဲ။အဲ့ဒီလိုကွဲသွားပြီဆိုလို့ရှိရင်တဏီလုံးထိုင်လဲဘာဖြစ်ပါလဲနာမရူပပြိစေဓာညာရပြီမပြင်းလဲမပြင်းပြင်းနေလို့ရှိလို့ရှင်ဒိဋ္ဌိကြီးနာတယ်နာလို့ပြင်းတာငါရှိလို့ပြင်းတာငါရှိလို့ပြင်းတာငါရှိလို့နာတာနာသူကြိုက်သူထုံသူမရှိဘူးယုံနာလာရှိတယ်ဆိုတော့ဘယ်ကနာနာတာလည်းမရှိဘူးကြိုက်တယ်လည်းမရှိဘူးထုံတယ်လည်းမရှိဘူးကျင်တယ်လည်းမရှိဘူးယုံနဲ့နာသာရှိတယ်အဲ့ဒီယုံနဲ့နာနဲ့သဘာဝကိုကွဲသွားမှာဖောက်ပြန်တဲ့သဘောခံစားတတ်တဲ့သဘောမြင်တဲ့အတုပသဘောအဲ့ဒီလိုသုံးဌာနကွဲသွားပြီဆိုရင်နမရူပပြိစေဓာညာနဲ့ဟောအပေလွတ်ပါရောဗျာကွဲသွားပြီသေဃာတိဆဲဆဲဒီစိတ်ကလေးကဖြစ်ပြီဘာကြောင့်လဲတဲ့ပရမသစ္စာဖြစ်သွားပြီယုံနာနဲ့ကွဲသွားပြီလေစာတဲ့ကကွဲလို့ကတော့မရဘူးနာရာကြီးသိလိုက်လေပဲနာရာကြီးသိရင်လေးဘက်ထောက်ရက်စင်းပိတ်တာသာဖြစ်တော့မခံစားခြင်းငရဲခါဒါပဲရှိတယ်ဒေါသစိတ်လောဘစိတ်ဖြစ်ပြီအဲ့ဒီတော့စူးစမ်းပြီးတော့တကားတကားများအသက်တည်လဲကြီးလာနေပြီဒီသာသနာကြီးနဲ့မြှောက်တက်ကြဒီသာသနာနောက်ပိတ်ဆုံးသာသနာဝိမု ക്തി ခေအနတ္တသာသနာပဲသောတာပန်ကြီးတွေသရဂါကြီးတွေအနာဂါကြီးတွေဖြစ်မှာစူးစမ်းခြင်းကိုရမယ်မကျင့်တဲ့ပုဂ္ဂိုလ်ကတော့ဟိုးရောင်ရောင်ဖောင်းရောင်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 တော့သွားလိမ့်မယ်ဗျလေးပဲထောက်ရလိမ့်ပေခြင်းနဲ့သေရောအယုံကြည်ကြည်အေးခန့်ခန့်ဆိုပြီးတော့ဒီစိတ်ကိုထားရှော့မပေးနဲ့တော့တကမာကြီးတွေတထိုင်နဲ့လွတ်မြောက်သွားအဲဒီတရားတော်များနဲ့တွေ့ရင်တွေ့မတွေ့လို့ရှိရင်ကိုချိုးနေကြနေမယ်သာသနာကြီးဖြီးပါလေအသားနဲ့သာသနာကိုကြောမခိုင်းရတယ်သာသနာကြောခိုင်းတဲ့ပုဂ္ဂိုလ်ကတော့မိုးကြောခိုင်းတာနဲ့တူရဲ့အဲ့တော့သာသနာတွင်ရောက်တဲ့အချိန်ကဘုရားအလုပ်ကိုသာလုပ်ပြီးတော့ဘုရားအလုပ်လုံးကဘုရားသားတွေဘုရားသမီးတွေဖြစ်အဲ့တော့ဘုရားသာသနာဘုရားအလုပ်သာလုပ်မလုပ်ဖဲနဲ့မနေနဲ့သေဃာတိဆက်ဆက်ဒီရောက်နေဒီနံလာလိမ့်မယ်
Di yau ne di na pao piang la bi so lo shen. A ti ka ti ta de a ti ka ba a ti le de. Tien lai ta, tao lai ta, thong lai ta. Tien lai ta, pu ngā gu ji ka pu lai ta. Ngā gao ngā kai lai ta, ngā gu ka po lai ta. Ngā yin de ka cha lai ta, ngā yin de ka tong lai ta, ngā mu lai ta. Di a ti. Di a ti de ka ma shi de a ti de, ma shi de a ti de. Shi da ka ba shi de. Yo wera na di. Wera na di, na la shi de, wera na di, na la di lai ta. Na i the wrong father that the lamb. Kazabi piet, Davidi, Davishi. Kazabi pieto, Nare kite, so that Ubata, not Wabla. No Wabo. Nare kite, Lumadine. Nare kite, Ludi, and Ludaidi. Pure Idi, and Ludaidi. Ludaidi, then look on Lumia Wa, Beludimere. Wernadi, Name, Namudita. Nago Mamadino Nare Kaide Lufati Kojone with a matto. Ludai Divi. Eddie Lumia Divi so ye Naro Seda Charo he Naro Apeciaro Melu at Tijama. Tajiliva Popia Naluchi, Wiranavala, Wiranadi Namala, Na I Lekanavalu Tatele, Uzoa Babshi Tatele, Kazabi Piet. Eddie Kazabi Piet is the Moriari Udavita. Malunero did it to Dida. Now, Jaro Ali, what do you want? I go be so low here. Kazabi get the Hodi Ali with the Ali. I go, choose Abido, the Garamabia. She's singing nothing to. She's a cat dodging lion, nothing here to the Nama away. Then a machine, down a machine, tone a machine, out a machine. Where not? Nana Shide, Naido Kazabi Piette, Nana and Akite, not only Najine, so Machine, dear. She did, Yaga, where not now? Na i da kana khan sa bi pye de lo dilo da dita a la ta thai ne lwa yo ape chou sa ba shin sik ka taw yin naw sik ka taw ma lwa ma chwa ne lo taw taw ja le pe ya ma ba a khu khana pe chi da shin sik ne naw sik tara yee chi de da ka ma chi di chou sa bo yee chi bi tin tin chai ko be yaw ma le lo di di na so yin no ta mwe jan do yaw ka ni ni bi ดาบวยเนี่ยจั่นတော့ကိုရောက်တော့ရောက်တော့မှာပဲဘယ်ရောက်မလဲတော့မပြောတတ်ဘူးဘယ်သိញ្ញိုင်းရောက်မလဲတော့မပြောတတ်ဘူးအဲသိញ្ញိုင်းတော့ဒီအတုပါကြီးကတော့ရောက်မှာပဲအဲ့တော့ခန္ဓာ၅ပါးအကြောင်းတရားအကျိုးတရားအကြောင်းတရားအကျိုးတရားဖြစ်ဖို့အရေးကြီးတယ်အပေတကားပိတ်ပြီးတော့သုခရိဘုံနဲ့ပြေချောက်တာကိုစိုးစံနိုင်အောင်အဲဝိဇာညာညာအောင်ပါဘုဝေဒနာတစ်ခုပေါ်လာရင်ဝေဒနာဒီနာလာသိတာအဲသိတာ အသေးတတ်ဖို့ကအဲ့ဒါနဲ့ခံစားပြီးပြက်တဲ့သဘောတရားဝေဒနာသည်နာဣလက္ခဏာကိုသိထားပြီဆိုရင်သုခရိဘုံပေါ်လိမ့်မယ်အဲ့ဒီစိတ်နဲ့ချုပ်ရင်납ပြေသွားမယ်နာလိုက်တာကဲလိုက်တာလှုပ်လှိမ့်သိပြီဆိုရင်ငါတော့ပိတ်တာတို့ခွေးတို့ဘဲတို့ကြက်တို့ဝဲတို့ရေတဲ့ကငါတို့ဖြစ်တော့မယ်ဆိုတော့အဲကြိုးစားကြတရားဓမ္မများတွေစားထားလိုက်တဲ့အစာတွေကဒီမဲ့ ယုံယုံချင်းသုံးဆောင်ထားလိုက်တာတော့ဝက်သားတွေစားကျက်သားတွေစားဘဲသားတွေစားတခါတော့ဘဲသားကျက်သားကိုသတ်မှတ်ပြီးစားနေတာအဲသေးပြန်တော့ပါလေတဲ့ဘဲတွေကျက်တွေဝက်တွေကခန္ဓာတွေနဲ့စားကြအောင်ပြအဲယုံနာကိုမြင်ရင်မြင်သိညာသိယုံနေတာမရဘူးမလွတ်ဘူးအဲဒီတရားတော်များနဲ့တွေ့မှာဒီတရားတော်များနဲ့မှမတွေ့လို့ရှိရင်ဘဲတွေစားတော့ဘဲခန္ဓာဖြစ်ပြီးတော့ဘဲကပြန်တလားတလဲပြန်စားအောင်မယ်ဝက်သားတွေစားတော့ဝက်
ကသာသာကြီးမိတဲ့အချိန်ကငါလွတ်သွားအောင်ပါကိုကြိုးစားပြီးတော့ဝေဒနာကိုငါလွတ်သွားအောင်ရှုကြတဏှာမကိုအောင်ဝေဒနာဒီနာနိုင်သဘောဘာလို့တလဲခံစားပြီးပြက်တယ်ဒါကဒီသုံးစိတ်ထဲရှုတာအဲဒီသုံးစိတ်ထဲရှုလိုက်ပြီးဆိုရင်ငါလွတ်သွားလိမ့်မယ်နာတယ်လည်းမရှိဘူးကြိုက်တယ်လည်းမရှိဘူးထုံတယ်လည်းမရှိဘူးအောင့်တယ်လည်းမရှိဘူးပူတယ်မရှိဘူးအေးတယ်လည်းမရှိဘူးလှုပ်တယ်ရွာတယ်လည်းမရှိတော့ဘူးဥပါဒံတရားတွေမရှိတော့ဘူးပါရှိလေပြစ်စုံပါပေါ်လာတဲ့ယုံနာကိုခါစားပြီးပြက်တာပဲရှိတော့။ဟောလွတ်သွားပါပြီဗျ။ဟောအပယ်လေးပါသွားစီတတ်တဲ့ကံလွတ်သွားပြီ။အဲစိတ်တွေကိုပြင်ပေးနေတာတော့သေဃာနိစ္စဘယ်စိတ်နဲ့ချုပ်မလဲ။နာရာကြီးနဲ့ချုပ်မလား။ဖောရာကြီးနဲ့ချုပ်မလား။ပူရာကြီးနဲ့ချုပ်မလား။ဒီစိတ်နဲ့ချုပ်လို့ရှိရင်အပယ်လေးပါကိုလေးပဲထောက်ပြီးတော့မိုးချောခိုင်းရမယ်။အဲစားထားတဲ့ဥစ္စာတခါတည်းကိုဝစ်ချွေးတွေပြန်ဆတ်ကြအောင်။ဘုံလုံးတလဲငါပြန်တလဲတဲ့။ကိုကစားထားတဲ့ဥစ္စာပြန်ပြီးအစားခါအောင်။အဲယုံနာကိုမြင်ရင်မြင်ယုံနာကိုသိရင်သိဥပါဒံလော့အောင်ရှုနိုင်ရင်ရှုမရှုနိုင်လို့ရှိလို့ရှိရဖြစ်အဲဒကာဒကာမပြလူဆယ်သိသိလူတယောက်မှဖြစ်ဘူးပြန်ပြီးစောင်းခအစားခအောင်စူးစားပါသရာသိတယ်မှာ
ရှင်းစိတ်ကလေးကတော်ရင်နောက်စိတ်ကတွန်းတယ်မချော့နဲ့မသေးလည်းမသေးနိုင်ဘူးအသက်တွေကြီးလာနေပြီကြံတော့ရောက်မလားဒါပွေရောက်မလားအဲ့တော့ဘယ်နာရောက်မလားမသိပါဘူးဘောကောင်တင်ဆိုင်ရှိသလားတော့မသိဘူးကာမဲတော့ကာမဲတော့အဲတော့သွားရမှာပဲဥစဉ်တို့တော့တော့ဘာမြင်းကြီးမြောက်တဲ့ဒီကတော့ဘရိုးလည်းဝေဒနာကိုတဏှာလွတ်နေပြီဝေဒနာကိုငါဥပါဒါလွတ်နေပြီငါဘယ်စိတ်နဲ့သိမလဲဝေဒနာသည်နာနာဤလက္ခဏာခံစားပြီးပြတ်တဲ့သဘောတရားလေးနဲ့ငါသိတော့မယ်အဲငါခရီးမြဲပြီသိရင်ငါကဒါခရီးယူလိုက်ပြီငါဒါနလည်းအာမကိုဘူးသီလလည်းအာမကိုတော့ဘူးအတိတ်နဲ့အနာဂတ်ကိုငါအာမကိုတော့ဘူးဟိတ်ပြစ္ဆုတ်ပါယုံနာကငါအားကိုးတော်မယ်ဆိုတော့အဲ့ဒါဂရိမြဲတယ်လို့ခေါ်တယ်အနမောလို့ရှိရင်လည်းအဲဒါနာလေးအားကိုးသီလလေးအားကိုးလေးဘက်ထောက်ရက်ဆဲမယ်မရှိတာလေးအားကိုးရှိတာကတော့ဗာလေခန္ဓာမှာယုံနာယုံနာကိုတော့မသိဘူးဒီကနေ့သိရမလားနှစ်ဖန်သိရမလားတော့မပြောရဘူးသိတော့သိရမှာပဲအဲကတ်ကြီးကတော့လာပြီဗျာအဲ့တော့ဒီကတ်ကိုနိုင်အောင်တိုက်ဗျာအဲရဲတဲ့ကြငါတင်တင်နေငါကြောင်စားတဲ့ကြံနေငါဖျားခဲ့မယ်တဲ့နောက်ပိတ်ဆုံးသာသနာပြဝိမု ക്തി ခေပြအခုကနောက်ပိတ်ဆုံးသာသနာဘယ်ငါများကြာမယ်ထင်တဲ့ကတ်တော့ချပြီအဲလော့အောင်ယုံနိုင်ရင်ယုံသမာဓိရှိတဲ့ပုဂ္ဂိုလ်တရားခဲ့မယ်သစ္စာလေးပါတရားတော်များကြည်ရတဲ့ပုဂ္ဂိုလ်ဖျားခဲ့မယ်အဲ့တော့ရဲတဲ့ကြငါတင်တင်နေငါကြောင်စားတဲ့ကြံနေငါဖျားခဲ့မယ်တဲ့ရှေ့ကပြညတ်တွေကထွက်တယ်နောက်ကအခုပရမသစ္စာလိုက်ပြီပရမသစ္စာလိုက်ပြီဘယ်ငါများကြာမယ်ထင်ကြလားအဲသီလသမာဓိပညာပြည့်စုံတဲ့ပုဂ္ဂိုလ်ကြီးတွေမှငါးပါးသီလမြဲတဲ့မဟာသောတာပန်ကြီးတွေကြံလိုက်မဗျာအဲသမာဓိရှိတဲ့ပုဂ္ဂိုလ်တွေသကြားကြလိမ့်မဗျာသစ္စာလေးပါးရတဲ့ပုဂ္ဂိုလ်ဖျားကြလိမ့်မဗျာအခုတရားထိုင်တဲ့ပုဂ္ဂိုလ်တွေကတော့ဗာလဲတဲ့ဖျားကြမှာပါဗျာဘာလို့ဖျားအလုံးလုံးနေတာကိုဖျားအလုံးလုံးရဖျားကြမယ်ဖျားလုံးမှမလုံးလို့ရှင်ဘလူကြမလဲဘလူကြလိမ့်မဗျာဘလူတွေလာပြီဗျာအဲ့တော့ရက်တဲ့ကြာချောင်ကြကြံနေငါကြောင်စားတဲ့အဲကြံနေငါဘယ်ငါတွေကြံမလဲတဲ့အဲဓမ္မဒါငါတွေကြောင်မစားနိုင်မဗျာသာသနာဝင်တဲ့ပုဂ္ဂိုလ်သာသနာငါမှဖယားသာသနာဝင်တဲ့ပုဂ္ဂိုလ်မှအဲဖယားကယ်လိုက်မဗျာစူးစားပြီးတော့ဒီမဲ့ဒီကတ်ကြီးကိုလွတ်မြောက်အောင်ယုံကြပမာရိသာဥဆောင်ကြသိရမှာပဲအသေးစိုးတွေသိကြရလိမ့်မယ်ဘာကြောင့်လဲတဲ့တော်တော်ကြာကြာအိတ်အိတ်ရတဲ့လည်းသိလိမ့်မယ်ဘာဘာဖြစ်သေးမှလည်းမသိဘူးအဲဘာလဲတဲ့ရက်တဲ့ကြာချောင်ကြသွားပြီရက်တဲ့ကြငါတင်ပြန်တော့လေတင်တယ်ငါကိုကြောင်အပ်စားအောင်ပဲအဲသမာဓိရှိရင်ရှိမရှိလို့ရှိရင်ဖြင့်အဲတော်တော်ကြာကြတော့အဲဘက်ခနဲ့ဘက်ခနဲ့ပြတ်ကြလိမ့်မယ်ဗျာစူးစားကြယောဂါတွေကများတယ်ထူးတယ်အဲ့တော့သမာဓိရှိလို့ရှိရင်အဲသိလိမ့်မယ်သမာဓိမရှိလို့ရှိရင်ဖြင့်အဲရက်ဆင်းမယ်ပြေးပြီးတော့တောက်ချောင်ကြီးရက်ဆင်းတာပဲအဲ့တော့စူးစားပြီးတော့တိုက်ကြရှောင်းမပိနဲ့ဓမ္မကြီးတွေတရာရေးကြည့်တယ်နော်တရာဝရိယတတိသမာဓိပညာဘုံ၅ပါးရှိဖြစ်လာတဲ့အချိန်ကသိခြင်းနဲ့သိရောအယုတ်ကြည်ကြည်အေးခန့်ခါဒီဒုက္ခကြီးမှငါမကုံမဆုံးမချက်ငါမထတော့ဘူးဒီတထိုင်နဲ့ပြက်ခြင်းနဲ့ပြက်သိလည်းမသိနိုင်ပါဘူးစွဲနေလို့ဥပါဒဏ်ကြီးယုတ်ကသူသဘောနာကသူသဘောယုတ်ကသူသဘောနဲ့သူဖောက်ပြန်တယ်နာကသူသဘောနဲ့သူခါစားတယ်နာရကဘယ်ကလာတယ်ကြိုက်တာကဘယ်ကလာတာလဲအဲငါမရှိတာကိုအရှိမထင်နဲ့ရှိတာကဘာလဲဖောက်ပြန်တဲ့သဘောခံစားတတ်တဲ့သဘောနာယုတ်တာရှိတယ်အဲ့ဒီနာယုတ်ကိုသာသိရဝေဒနာတစ်ခုပေါ်လာရင်နာကိုသိနာဤလက္ခဏာဘာလဲခံစားပြီးပြက်တယ်အဲ့ဒီခံစားပြီးပြက်တဲ့သဘောကိုသိလူတိုင်းလည်းမသိဘူးလားတဲ့ခံစားပြီးပြက်တို့လည်းခံစားပြီးပြက်တာပဲတင်းနာကြီးပေါ်လာတော့နာလိုက်တာလို့သိရအဲ့ဘွားရောလေးဘက်ထောက်မကြည့်ပါမရှင်မဲကိုလူတိုင်းသိတာပေါ့ဖောက်ပြန်တဲ့သဘောခံစားတဲ့သဘောအလေးအကျင့်မလုပ်ဘူးနာရာကြီးပဲပေါ်လာတော့ကိုယ်ခန္ဓာကိုကနေပြီးတော့ကြိုက်တာတယ်ဆိုတော့ကြိုက်တာကြီးပဲသွားသိလိုက်တယ်လက်ဝှိုးတော့ကတော့တင်ညာနဲ့သိတယ်ဖောက်ပြန်တဲ့သဘောခံစားတဲ့သဘောတင်ညာပညာမဟုတ်ဘူးပညာဖြစ်အောင်အခုရှုခိုင်းတာသမာဓိရှိအောင်သမာဓိကြောင့်ပညာဖြစ်အောင်လို့အလေးအကျင့်ဝစီဘောဝင်ခိုင်းတာခဏသိကြည့်ခိုင်းတာဒီလိုမှသိမှမကြည့်ဘူးပဲနဲ့ရုပ်ဝေဒနာအစအလေအဆုံးကိုအတိလေးမှမဆုံးဘူးတဲ့ပုဂ္ဂိုလ်မှန်သမျှကတော့ဘယ်ကလာပြီးတော့ဒီမှာရုပ်နာသိပါလဲရုပ်နာသိတယ်ဆိုတာလည်းကားပြောတာတင်ညာပဲသိတယ်ပညာဖြစ်အောင်လို့အခုကအရှုခိုင်းတာသေတတ်အောင်လို့ကိုယ်ခန္ဓာကိုယ်ကကိုယ်ရုပ်ဝေဒနာအစအလေအဆုံးကိုအတိလေးဆုံးသွားပြီဆိုဘယ်လိုသိလဲကျင့်တဲ့ပုဂ္ဂိုလ်မှသိတာမကျင့်တဲ့ပုဂ္ဂိုလ်ဘယ်မှသိမလဲငါတော့ခဏသိပြီဟိဒုက္ခကုံဆုံးသွားပြီဟိ
ကာယဝေဒနာစိတ်တကာယသတိပဋ္ဌာန်ကနေပြီးတော့ဝေဒနာသတိပဋ္ဌာန်နံပြောင်းတယ်ဝေဒနာကြီးကုံဆုံးသွားတော့စိတ်တသတိပဋ္ဌာန်ရောက်သွားပြီးအစိတ်တသတိပဋ္ဌာန်တစ်ချိန်တစ်ခါရောက်ဘူးတဲ့ပုဂ္ဂိုလ်အပေတကာပိတ်သွားပြီးလွတ်သွားပြီးဘာကြောင့်လဲခဏသိပြီးပြီလေစိုးစားကြတထိုင်နဲ့ရတယ်နော်မလျှော့နဲ့အယုတ်ကြည်ကြည်အေခမိုးနေညင်လဲမေးစီတော့တို့ပြာရအောင်ပါပဲလို့ဒီလိုစိတ်မထားနဲ့ဒီဒုက္ခကြီးကမိုးနေညင်လဲတို့နှိပ်ပါသွားရအောင်လို့တောက်တာဟောရွှေမတင်မအောင်တို့ဗျာစိတ်အောင်မင်းတို့တော့တညာလုံးထိုင်ပြီးတော့တခါတည်းငရဲကြမယ်ဟာတော့တညာလုံးထိုင်ကြည့်နှိပ်ပါသွားမယ်လို့နတ်ပြေသွားမယ်လို့ဟာတော့တညာလုံးမထိုင်နိုင်ဘူးလားရွှေမောင်းတင်မအောင်တို့ဗျာမသွားရတာဗျာငရဲကိုအဲ့တဲ့မြတ်လေးဖြတ်သိမ့်မယ်ဆိုရင်တတ်သွားရောငရဲဘယ်စကုတ်ထဲမြတ်လေးဖြတ်သိမ့်မယ်ဆိုသွားရောငရဲအခုတင်မဲ့ဒီချိန်သေးပါဖြစ်တယ်ကြောက်တလားမကြောက်နဲ့သိဉ္ဇဉ်နဲ့သိရောဟာဆိုပြီးသိဉ္ဇဉ်သိအခုနေသိရပေသွားပြီလေနံလေးအပြင်းမဲ့မထွက်တော့ဘူးရုပ်ဝေဒနာခံစားနေပြီကဲဘယ်စိတ်တွေရှိသေးလဲကိလေသာစိတ်တွေရှိသေးလားမျက်စိကဒီမဲ့ဘယ်စကုတ်ကြည့်ချင်သေးသလားအဲအသာသာယာတော့တန်လေးနားထောင်ချင်သေးသလားမွေးတယ်သိနေလို့နားညင်သေးသလားချိုးတယ်ချင်တယ်ဆိုအရသာလေးစားချင်သေးလားသာယာတော့အတူလေးကိုတွေးချင်သေးလားနံဝေဒနာခံစားနေပြီဒုက္ခဝေဒနာခံစားနေပြီအဲ့တော့ကိုယ်သာပြီးတော့ရုပ်ဝေဒနာအစအလေအဆုံးကိုအတိလေးဆုံးအောင်လိုက်တာအဲဒုက္ခဝေဒနာကုံဆုံးသွားအယုတ်ကြည်ကြည်ဤခံပြက်ချင်လည်းပြက်လူသေးသေးမသေးတရားရဟာဆိုပြီးတော့အဲ့ဒီစိတ်ကိုသရာစိတ်ထားမသေးလည်းမသေးနိုင်ဘူးအခုနေသေးသွားရင်ဘာဖြစ်လဲဒီတရားထိုင်နေလို့သေးရပေသွားမလဲနတ်ပြေသွားရောတရားထိုင်တော့ရှေ့ကဟောယဟန်တပါဟာဒီမဲ့တရားထိုင်နေရင်တခါတည်းသေးသွားရောသေးသွားတော့နတ်ပြေရောက်သွားတယ်နတ်သားဖြစ်တယ်နတ်သမီးတွေကဟောပန်ကြီးပြလို့လို့ပေါ့အဲအခုနေသေးရပါဖြစ်လေနှက်ပြေသွားရောမထိုင်တဲ့ပုဂ္ဂိုလ်ကတော့ဘယ်သွားလဲလိတ်ကြသွားဘယ်ကြမလဲတော့မပြောတော့အဲမထိုင်တဲ့ပုဂ္ဂိုလ်ထိုင်တဲ့ပုဂ္ဂိုလ်တွေသေပါဗျာအခုနေဘယ်သွားမလဲနှက်ပြေသွားရောအဲ့တော့ကြိုးစားကြသရာစိတ်တင်ရှင်းစိတ်ကလေးကတော်ကျင်နောက်စိတ်ကလေးကတွန်းတင်အယိုးကြည်ကြည်ခံပြက်ချင်လည်းပြက်ရောဆိုတော့ဒီစိတ်ကိုထားသေလည်းမသေးနိုင်ဘူးအဲအဝိဇ္ဇာနဲ့ဝိဇ္ဇာနဲ့စစ်တိုက်တာပဲအဲအဝိဇ္ဇာစိတ်ကိုအာမနာသေးတယ်အဝိဇ္ဇာစိတ်ကပဲစိတ်လဲတဲ့တော်လားငါတော့နားရတာတော်မှပဲဆိုတော့အဲ့ဒါအဝိဇ္ဇာစိတ်ပဲအဲ့ဒီစိတ်ကအပေသွားမယ်ဝိဇ္ဇာစိတ်ကမဆုံးနဲ့သူ့ကိုဖိထားဝေဒနာဒီနာမယ်နားရခိုက်တယ်မှမဟုတ်ပဲဒီဒုက္ခကြီးကကုံဆုံးအောင်တိုက်မယ်ဆိုတော့အဲ့ဒါဝိဇ္ဇာအဝိဇ္ဇာနဲ့ဝိဇ္ဇာနဲ့စစ်တိုက်နေတာဟုတ်အဲကြိုးစားပြီးတော့ရှင်းစိတ်နဲ့နောက်စိတ်တွန်းရှင်းစိတ်ကလေးကတော်ကျင်တဲ့စိတ်ကလေးဖြစ်ပေါ်လာရင်နောက်စိတ်ကလေးကနေပြီးတော့တွန်းတယ်လားငါမှမဟုတ်ပဲနားရခိုက်တယ်လို့မရှိဝေဒနာဒီနာလားရှိနာဤလက္ခဏာခံစားပြီးပြက်တယ်နာရကြိုက်တယ်ထုံတယ်ဆိုတော့မရှိတဲ့စိတ်ရှိတာကဘာလဲဝေဒနာဒီနာနာဤလက္ခဏာခံစားပြီးပြက်တယ်လို့ဒီစိတ်ကသိတာအဲ့ဒါဘာလဲတဲ့သူကလေးဘုံနတ်ပြေချောက်ထားသွားမယ်စိတ်အဲ့ဒါအသေးတက်ဖို့ဟာကိုစိတ်ကလေးတွေပြင်ပေးနေတာဒီစိတ်ကိုသိပါမှဆုံးဖြတ်တဲ့ဉာဏ်ကိုပညာဖြစ်ပါမှဆုံးဖြတ်တဲ့ဉာဏ်အပယ်သွားတဲ့စိတ်လည်းမသိနတ်ပြေသွားတဲ့စိတ်လည်းမသိဗျမာ၃၀သွားတဲ့စိတ်လည်းမသိနိဗ္ဗာန်သွားတဲ့စိတ်လည်းမသိလို့ရှိရင်တရားပြလို့ဖြစ်ပါအဲ့ဒီတော့ဒကာဒကာမများကြိုးစားပြီးတော့အပင်မခံပြီးတော့အပယ်လေးပါလော့အောင်လို့စိတ်တွေပြင်ပေးတာစိတ်သက်သေရုံပွဲကြိုးစားကြတထိုင်နဲ့လွတ်မြောက်သွားအောင်နားရဲကြိုက်တယ်လို့ဒီလိုမသတ်မှတ်နဲ့ဒီလိုသတ်မှတ်နေရင်လူသိသိလူတယောက်ဖြစ်ဘူးသိထားတာကနားရဲကြိုက်တယ်လို့သိထားတဲ့စိတ်တွေဒီစိတ်တွေကဘာလဲဥပါဒတရားတွေမရှိတဲ့စိတ်တွေရှိတဲ့စိတ်ကဘာလဲဝေဒနာဒီနာနာဤလက္ခဏာဘာလဲခံစားပြီးပြက်တယ်အဲ့ဒီစိတ်တွေကိုသိတာဒါမှလွတ်မြောက်ကြမယ်အပယ်ကအနမောလို့ရှိရင်မလွတ်ပါဘူးဗျာကြိုးစားကြတထိုင်နဲ့လွတ်မြောက်သွားအောင်ရှင်းစိတ်ကလေးကတော်ရင်နောက်စိတ်ကတော်တယ်အယုံကြည်ကြည်အေခါလူသိရင်သိမသိတရားရဒီစိတ်ကိုထားပါသရာအရေးကြီးတယ်တရားထိုင်တဲ့အခါမှာသရာပဲသိခြင်းလဲသိရောငါဆရာခိုင်းနေငါလို့ပြက်ခြင်းလဲပြက်ရောဆိုတော့ဒီစိတ်ကိုထားဒီစိတ်ထားရင်ရဒီစိတ်မှမထားလို့ရှိရင်တော့မရပါဘူးနားလိုက်တာမခံနိုင်ပါဘူးဟောတော်လိုက်ရတော်လိုက်တော့သေဃာနည်းဆဲဆဲကြတော့ဇာတိလေးပါဖောက်ပြန်လာတယ်။တင်းလာတယ်တောင်းလာတယ်ထုံလာတယ်ကျင်းလာတယ်အောက်လာတယ်ဆိုတော့အဲအာဘောကတတ်တော်မဲ့ဆိုတော့ဖောလာပြီဆိုတော့ငါတော့မဖောနဲ့အောင်ငါတော့တော်လိုက်အောင်မလို့ရမလား။ခန္ဓာကိုယ်ကြီးကတေဇောဓာတ်တွေလောင်ကျွမ်းလာပြီဆိုရင်စိတ်ကလေးလည်းမပြောင်းတာဘူး။မပြောင်းတာတော့ငါကပူဓာကြီးပေါ်လို့ပူဓာကြီးသိတယ်။ပူဓာကြီးပေါ်လာတော့မပြောင်းတာတော့ဘူး။မပြောင်းတာတော့ပူဓာပေါ်ပူဓာပဲသိလိုက်လိမ့်မယ်။အဲ့ဒီလိုသိလိုက်ပြီဆိုရင်သွားလိမ့်မယ်အပယ်လေးပါလေးပဲထောက်ပြီးတော့မို့ကြောခိုင်းလိမ့်မယ်။အဲကြိုးစားကြဝေဒနာတစ်ခုပေါ်လာရင်အခုကစိတ်ကလေးပြောင်းတာဝေဒနာဒီနာမလားနာဤသဘောကပါလေခံစားပြီးပြက်ပါလားအဲ့ဒီလိုသိတာ
ဒီလိုသိထားပြီဆိုလို့ရှိရင်အလေးအကျင့်ဝတိဘောကိုသွားလဲသွားရင်လဲသွားလဲဒီအသိပဲသွားနေအောင်ထိုင်လဲဒီအသိအိတ်လဲဒီအသိအဲသိလိုက်တဲ့ဆိုနာနိလိုက်နေမှာအကြောင်းတရားကြီးသတ်တာကြိုးစားပါအပယ်နဲ့နတ်ပြည်နဲ့လဲနေတာပဲအခုမလဲနိုင်ဘူးလားဗျာလဲနိုင်ရမှာပေါ့အပယ်လေးပါးနဲ့နတ်ပြည်နဲ့လဲနိုင်ရဘာကြောင့်လဲတဲ့အပယ်လေးပါးများကြာသွားပြီဆိုရင်အဲတလိဋ္ဌာတို့ပိဋ္ဌာတို့ငရဲတို့ခါရပြီဆိုလို့ရှိရင်လုံးနိုင်ပွဲရာမရှိတော့ဘူးဘာကြောင့်လဲတဲ့အပေတခါကြသွားတဲ့ပုဂ္ဂိုလ်ဖရားကလည်းလူပြားဖြစ်တယ်နတ်ဖြစ်တယ်မဟောတော့ဘာကြောင့်လဲအပေဘုံရောက်သွားပြီဆိုရင်ဖရားမှလည်းမသိတရားမှလည်းမသိသံဃာမှလည်းမသိတော့ဘူးဒါကြောင့်အခုလူပြေကြီးရောက်လာတဲ့အချိန်ကသာသနာတော်ကြီးပြီးတဲ့အချိန်ကသရဝရိယတတိသမာဓိပညာပုံငါပါလက်ကင်ထားပြီအယုတ်ကြီးကြီးအေးခံခါပြက်ခြင်းလဲပြက်ရောဆိုပြီးတော့သရာစိတ်ကတင်ညပြီတော့ရှင်းစိတ်ကလေးကတော်ခြင်းရဲ့နောက်စိတ်ကလေးကတော်တင်ညပြက်ခြင်းလဲပြက်ရောဆိုပြီးတော့သရာသာတင်လိုက်ကြမသိလဲမသိနိုင်ဘူးဒါကြဥပါဒတရားနားရဲကြိုက်တယ်ဆိုတော့ဥပါဒဖြစ်နေလို့မခံနိုင်တဲ့စိတ်ဖြစ်ဒေါသစိတ်ဖြစ်မခံစားခြင်းလဲဆိုတာဒေါသပွားပြီးကတ်ကြည့်လိုက်တာကတဏှာຢာကဒေါသဒါတွေဖြစ်ကုန်ဒီစိတ်တွေအပယ်သွားပဲအဲ့တော့ဒီစိတ်တွေကိုသိပါမှမသိလို့ရှိရင်သွားရောဗျာကြိုးစားကြလျှော့မပေးနဲ့နော်တထိုင်နဲ့လွတ်မြောက်သွားအောင်ဝေဒနာပြင်းလေးရှင်သွားအဲ့တော့ကနာဖြစ်ပြတဲ့သဘောတရားကိုသိလာတယ်နာဒုက္ခဝေဒနာမခံစားကြတော့ဘယ်ပြည့်သိလဲနာသီးပြပြည့်သိလေနာသီးပြပြည့်သိတာကဒုက္ခဝေဒနာကိုသွားသိလိုက်တာဒုက္ခနာတရားသည်သူသဘောဘာလို့တားလဲဒုက္ခဒုက္ခခံစားနေတဲ့သဘောကိုတွေ့တယ်သူသဘောကဒါပဲရှိတယ်ခံစားပြီးပြက်တာပဲရှိဘာကိုခံစားလဲဒုက္ခဒုက္ခခံစားတယ်ဒုက္ခဝေဒနာတော့နာမခံစားခြင်းဘူးဒုက္ခကြတော့ဒလသာကြီးခံစားအဲ့တော့နာဣလက္ခဏာသဘောကခံစားပြီးပြက်တဲ့သဘောတရားတစ်ခုတည်းသာသိတာနဲခံစားပြက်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 ဒါသာသိတာမလွတ်နဲ့ဒီသီးလေးလိုက်တာဝေဒနာကိုနာသာသိတာတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့လို့ဒီလိုသွားမသိနဲ့ဒီလိုသွားသည်ရေမိစ္ဆာဒိဋ္ဌိသမာဓိဒိဋ္ဌိကဘာလဲဝေဒနာဒီနာနာဣလက္ခဏာဘာလဲခံစားပြီးပြက်တယ်ဆိုတာအဲ့ဒီလိုသိလိုက်တာကဝေဒနာပေါ်မှာအဲ့ဒီလိုသိလိုက်တာကသမာဓိဒိဋ္ဌိမိစ္ဆာဒိဋ္ဌိကနာလိတာကာလိတာထုံလိတာကျင်းလိတာပူတာအေဟိတာဆိုတော့မိစ္ဆာဒိဋ္ဌိအဲ့ဒါအပေသွားတယ်သမာဓိဒိဋ္ဌိကဘာလဲဝေဒနာတစ်ခုပေါ်လာရင်ဝေဒနာဒီနာနာဣလက္ခဏာဘာလဲခံစားပြီးပြက်တယ်အဲ့ဒီဟာဘာလဲတဲ့အဲ့ဒီလိုသိလိုက်တဲ့စိတ်ကလေးကဘာလဲတဲ့သမာဓိဒိဋ္ဌိအဲ့ဒီသမာဓိဒိဋ္ဌိကဘာလဲတဲ့သူကလေးပုံနှပ်ပြေချောက်တာပေါ့အဲဒီစိတ်နဲ့စိတ်ပဲရှိတယ်အကုသိုလ်စိတ်ကုသိုလ်စိတ်အဲမိစ္ဆာဒိဋ္ဌိသမာဓိဒိဋ္ဌိမိစ္ဆာဒိဋ္ဌိကအဘယ်ဘုသမာဓိဒိဋ္ဌိကသုတိဘုနတ်ပြေချောက်တာဘုအဲ့ဒီဒီနှစ်စိတ်နဲ့ဘယ်စိတ်နဲ့သိရမလဲဆိုတာအဲ့ဒါဂတိမြဲအောင်လုပ်ပြဂတိမှမမြဲလို့ရှိရင်သွားရိမ့်မယ်ဗျအဲ့ဒါစိတ်တွေပြင်ပေးနေတာဝိပဿနာယောဂီပုဂ္ဂိုလ်တွေကြိုးစားကြသရာစိတ်တင်ရှင်းစိတ်ကတော်ခြင်းနောက်စိတ်ကတွန့်တယ်အယုံကြည်ကြည်ခါသိခြင်းနဲ့သိရောဆိုဒီစိတ်သာတော်တော်ကြာတဲ့သိရမှာပဲတော်ကြလက်ဒီဝေဒနာခံရမယ်အခုကတည်းကဒီမှာသိကြီးခံပြီးဒီဝေဒနာကိုအလေးအကျင့်ဝတိဘောဝင်တာဒါသေတတ်ဖို့ကဝတိဘောဝင်နေတာဒီလိုမှဝတိဘောမှမဝင်ပဲသေခါတိဆဲဆဲကြတော့စိတ်ကလေးပြောင်းလို့ရပါဘူးအရိယသူတော်ကောင်းများကတော့ဝတိဘောဆိုတော့ဗာလဲအလေးအကျင့်လောက်နေတာစာအားနဲ့လူလဲဝတိဘောအဲစာအားနေတာပဲဟောစာရတယ်အဲအခုတရားနှလုံးကျင့်ကြအားထုတ်တဲ့ပုဂ္ဂိုလ်လည်းပဲဒီရုပ်ဝေဒနာကိုစိတ်ကလေးကအကုသိုလ်စိတ်ကိုကုသိုလ်စိတ်ကိုပြောင်းနေနာရဲကြိုက်တဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့ဆိုတဲ့အကုသို့အပယ်လေးပါဆင်းမဲ့စိတ်ကိုအဲကုသို့စိတ်ဖြစ်အောင်ကိုရုပ်ဝေဒနာဖောက်ပြန်နေတဲ့ဝေဒနာတွေကိုဝေဒနာဒီနာမလားလို့ဆိုပြီးတော့အဲ့ဒါဒီစိတ်ကိုပြောက်တာဒါကြောင့်မလို့သေဂာတိဆဲဆဲမှာစိတ်တွေကိုပြောင်းနေတာအရိယာများစိတ်ပြောင်းတာအဲဘယ်စိတ်ကနေပြီးဘယ်စိတ်ပြောင်းလဲဆိုတာအကုသို့စိတ်ကုသို့စိတ်အကုသို့စိတ်ကနေပြီးကုသို့စိတ်ကိုပြောင်းတာအဲ့ဒီလိုစိတ်တွေကိုသိပါမှာနာတယ်လို့ကဲသိနေပြီအကုသို့စိတ်ဖြစ်နေတင်းတယ်လို့သိရရင်အကုသို့စိတ်ဖြစ်သွားတယ်ခန္ဓာ၅ပါးဖြစ်ကုန်အဲ့ဒီတော့ဒီစိတ်တွေမဖြစ်အောင်အခုအတည်းကကြိုးစားပြီးတော့ရှင်းစိတ်နဲ့နောက်စိတ်တွန့်တယ်ဖေခြင်းနဲ့ဖေရော့ပြက်ခြင်းနဲ့ပြက်ရော့သရာစိတ်ထားအသက်တွေလည်းကြီးလာနေပြီအဲ့ဒီတော့သေတော့သေရမှာပဲဒီကကြီးလော့အောင်ကြိုးစားကြသေပင်သေရညားတော့လဲတဲ့အပယ်လေးပါလိတ်မကြအောင်
ဆိုရိဘုံနတ်ပြေ၆ဌာဘွားနိုင်အောင်နိဗ္ဗာန်ဒါလိုက်သွားနိုင်အောင်ပြမနဲ့၁၀သွားနိုင်အောင်ဖယားကဟောတာတဲ့နတ်ပြေတဲ့ပြမတဲ့နိဗ္ဗာန်တဲ့ပြောတာသဘာဝတွေအဲအဲ့တော့ကျင့်ညာအထုတ်တဲ့ယောဂီပုဂ္ဂိုလ်တွေအဲနတ်ပြေ၆ဌာဘွားနိုင်တဲ့စိတ်အပယ်သွားမဲ့စိတ်ပြမနဲ့၁၀သွားမဲ့စိတ်နိဗ္ဗာန်သွားမဲ့စိတ်အဲ့ဒီစိတ်တွေသိလို့ရှိရင်လွတ်လိမ့်ဒီစိတ်တွေ
ဖြစ်တယ်ဘယ်စိတ်ကိုသိလိုက်ရဘယ်ခန္ဓာဖြစ်တယ်ဆိုတော့ဒီစိတ်တွေမှမသိလို့ရှိရဲ့သိညာသိတဲ့စိတ်တွေကတော့အဲတချို့သိကြတယ်ဒေါသမှုစိတ်ဒေါသမှုစိတ်နဲ့ပြောလိပြောလာရှိတယ်ခန္ဓာကနေပြီးတော့ဝေဒနာတွေဖြစ်လာတော့ဒေါသဖြစ်လာတဲ့စိတ်တွေကိုသိလာမသိတော့ဘူးနားလိုက်တာဖြစ်လာအဲ့ဒါပါစိတ်ခေါ်ဒီစိတ်တွေကိုသိရင်သိမသိလို့ကတော့အဲသွားနေမှာဗျာစူးစားကြအယုတ်ကြည်ကြည်အီခါသေးခြင်းနဲ့သေရောလို့ဒီစိတ်ကိုထားဘိုင်စကုံတောင်မှ3နာရီ4နာရီကြည်သေးတာဗျာရွှေမတင်ပေါင်းတို့စိန်အောင်မင်းတို့တောင်ဒီမှာတညလုံးကြည်သေးတာပဲစူးစားကြအခုဟာကနတ်ပြည်6ထောက်ကိုသွားမဲ့တရားဗြဟ္မာ20ကိုသွားမဲ့တရားနိဗ္ဗာန်ကိုသွားမဲ့တရားအဲမလဲနိုင်ဘူးလားလဲနိုင်ရမှာပေါ့စူးစားကြပါသရာစိတ်တင်ပါရှစ်စိတ်ကတော်ရင်နောက်စိတ်ကလေးကတွန့်တယ်ပါရှော့မပေးနဲ့သရာအရေးကြီးတယ်သရာကြီးတွေမလျှော့နဲ့တော့ဝေဒနာခံရရင်ပြင်းပြင်းလေးရှူတော့ဝေဒနာကိုနားတယ်လို့ကိုယ်ကမသိနိုင်နဲ့ဝေဒနာသည်နာမယ်နာမောသာတိတာအကြောင်းကိုသားရမှာနာတယ်လို့ပြောသိရင်အကျိုးသားနာတယ်မသိဘဲနဲ့ဝေဒနာသည်နာနာမောသာပြောက်တာစိတ်ကလေးကဒီကနေ့ဆက်ဆက်ဒီနာစိတ်ကိုပြောက်မှာဝေဒနာသည်နာဟာလားနာဤသဘောကဘာလို့တလဲခံစားပြီးပြက်တယ်ခံစားပြက်ခံစားပြက်ခံစားပြက်ဒီတလုံးနဲ့သိတာများများမသိဘူးလွတ်တဲ့စိတ်အဲ့ဒီစိတ်ကလွတ်နေတာခန္ဓာငါးပါးလွတ်နေတဲ့စိတ်ဝေဒနာကိုနာရဲလို့သိလိုက်ရင်ခန္ဓာ၅ပါးဖြစ်ပြီဥပါဒခန္ဓာတွေဖြစ်ကုန်ပြီ။ຢາກခန္ဓာ၊ဒေါသခန္ဓာ၊ມໍຫະခန္ဓာ။အဲ့ဒီခန္ဓာတွေအပယ်သွားပြီ။နာရဲလို့သိလိုက်တဲ့တပြိုင်တည်းຢາກခန္ဓာ၊ဒေါသခန္ဓာ၊ດໍທະခန္ဓာ၊ມໍຫະခန္ဓာ။အဲ့ဒီခန္ဓာတွေကဘာလဲ?တိໄສခန္ဓာရဲ့၊ပိဋကခန္ဓာရဲ့၊ငရဲခန္ဓာရဲ့။အဲ့ဒီခန္ဓာတွေဖြစ်ကုန်ပြီ။ကတိစိတ်တွေသိလား?အဲ့ဒီခန္ဓာ၅ပါးမဖြစ်အောင်ပိဋကခန္ဓာရဲ့၊ငရဲခန္ဓာရဲ့၊တိໄສခန္ဓာရဲ့ဒီခန္ဓာလွတ်သွားအောင်ဘယ်လိုရှုမလဲ?ဝေဒနာဒီနာ၊နာဤလက္ခဏာဘာလို့တလဲ?ခံစားပြီးပြက်တယ်လို့အဲ့ဒီလိုသိတာခန္ဓာ၅ပါးလွတ်သွားတယ်သရာသိတင်မှာတရားဆိုတာသဘောပေါက်တထိုင်နေတယ်လည်းလွတ်တယ်နားတယ်ကြိုက်တယ်လို့သွားမသိနဲ့ပူတယ်အေးတယ်လှုပ်တယ်ရွာတယ်လို့မသိနဲ့ရှေးစိတ်ကတော်ရင်နောက်စိတ်ကတော်နေသေခြင်းလည်းသေရောဟဲဆိုတဲ့သရာသိတာဒကာဒကမပြတရားတထိုင်နေတယ်ဒီမှာအပယ်လွတ်ဖို့စိတ်ကြည်ပြင်ပြီးတော့သေတတ်ဖို့ဟာကိုတထိုင်နေတဲ့ဟာဓာတ်ဤသဘောအစအလေအဆုံးကိုအတိလေးဆုံးသွားအောင်စိတ်တွေကိုဒီလိုဒီလိုမသိနဲ့ဒီလိုသိလိုက်ပါလို့စိတ်တွေပြေပေးနေတာအရေးကြီးဆုံးချက်ကတရားရကမှများလဲသရာရှိဖို့အရေးကြီးတယ်ဘာကြောင့်လဲတဲ့တရားပြတဲ့ပုဂ္ဂိုလ်ကအပင်မခံပြီးတော့တခါတည်းကိုအောနေတာစိတ်တွေကိုပြေပေးနေတာဓမ္မကြီးတို့ကဓမ္မကြီးတို့ကအရေးကြီးဆုံးချက်ကသရာပဲရှင်းစိတ်ကတော်ခြင်းနောက်စိတ်ကတွန်းပြက်ခြင်းနဲ့ပြက်ရောဆိုဒီစိတ်ကိုထားမလျှော့ကြနဲ့ဓမ္မကြီးတွေဓမ္မကြီးတွေသေလည်းမသေနိုင်ဘူးအခုနေသေးရပါမလဲနိုင်ဘူးလားဗျာအခုနေသေးနတ်ပြေသွားမှာပဲနတ်ပြေနဲ့လူပြေနဲ့မလဲနိုင်ဘူးလားနတ်ပြေနဲ့လူပြေနဲ့လဲနိုင်ရပေါ့နတ်ပြေကြလို့ချင်းခွာမခွာမပေးရတော့အင်းကြီးတွေမိဖို့မတိုက်ရဘူးပသောတွေမိဖို့မတိုက်ရတော့ဒီလူပြေကြမိဖို့တိုက်နေရတော့တော့ကြံကြီးကြီးပေးလာပြန်တော့ကြာလျှော်ရပြန်ဒုက္ခကြီးနတ်ပြေကြတော့မလျှော်ရတော့ပါဘူးဗျာဇလသိကြီးအစင်းကိုလှနေတာကြိုးစားပါသရာစိတ်တင်ပါရှစ်စိတ်ကတော်ခြင်းနောက်စိတ်ကလေးကတွန့်တယ်ပါအယုတ်ကြည်ကြည်အေးခန့်လူသေးရင်ဒီမသေးတရားရဟဆိုပြီးတော့သေခြင်းလဲအခုနေသေးငါမြတ်တယ်ဆိုပြီးတော့ဒီစိတ်ကိုထားဒါသရာစိတ်ပဲလျှော့မပေးပါနဲ့နာဤသဘောသိကြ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 ဆိုအဲ့ဒါခါသားပြီးပြက်တယ်သာပြီးပြက်နေတာနော်ငါလက်ကြီးကတင်းနေငါလက်ကြီးကတောင်းနေငါပေါင်းကကြိုက်တယ်ငါကိုယ်ကငါ
ဝေဒနာပါလားဝေဒနာသည်နာမယ်နာဤသဘောတရားလက္ခဏာကဘာလဲခံစားပြီးပြည့်တယ်ဒါသာသိတာဒီသုံးစိတ်တည်းသိကနဦးစိတ်ကဘာလို့သိရမလဲတင်းတယ်တောက်တယ်လို့မသိပဲနဲ့ဝေဒနာသာသိလိုက်ဝေဒနာသိပြီးနောက်စိတ်ကလေးကပြောင်းလိုက်ဝေဒနာသည်နာမကိုပြောင်းလိုက်နာမကိုသိလိုက်နာဤသဘောတရားကတခါပြပြောင်းလိုက်နာဤလက္ခဏာဘာလဲခံစားပြီးပြည့်တယ်အဲ့ဒီသဘောလေးကိုသိလိုက်အဲ့ဒီအလေးအကျင့်ဝတိဘောကိုအလေးအကျင့်လောက်တာသေတဘောကနေရောညပါတခါတည်းဝတိဘောကြီးဝင်နေနောက်ကြတော့အလေးအကျင့်ဖြစ်နေဝေဒနာဒီနာနိုင်သဘောခံစားပြခံစားပြခံစားပြဟောဝတိဘောနိုင်သွားပြီအော်တမာရီတည်သွားပြီတမာရီကြောင့်ပညာပြည့်သွားပြီအဲသီလတမာရီပညာလို့ဘုရားဟောတာနေသိရလွယ်တဲ့အမေတကားလည်းတိမဲ့တဲကြတာမဟုတ်ဘူးနေမသိရင်တော့ကဘာသမင်းကျဲဘယ်တော့မှမရအမေလည်းမလုပ်ဘူးနေသိရင်လွယ်လွယ်လေးကြိုးစားပါသရစိတ်တည်းမှာရှေ့စိတ်ကတော်ခြင်းနောက်စိတ်ကတွန့်တယ်အယုတ်ကြီးကြီးအေခါလူသေးသေးမသေးတရားရဆိုဒီစိတ်ကိုထားသေလည်းမသေးနိုင်ပါဘူးဗျာဥပါဒာကြီးဖြစ်နေလို့မခံနိုင်ဘူးဆိုတဲ့စိတ်ဝေဒနာပြင်းပြင်းလေးရှင်ကွာရှော့မပေးနဲ့ပြင်းပြင်းလေးရှင်ကွာနားရဲကြိုက်တယ်လို့ပြောပြီးစိတ်မကြတယ်ဝေဒနာသည်နာလာသည်သာရှော့မပေးနဲ့အခုခဏသေးကြည့်တာလဲခြင်းလဲကွဲခြင်းလဲကွဲသေခြင်းလဲသေရောဟာဆိုတာတခါတည်းကိုခန္ဓာကိုယ်ကြီးကိုမငဲ့ခွဲတယ်မညာနဲ့ကဘာလာသတ္တရတဲ့ကညာလာတယ်ဒီခန္ဓာကိုယ်ကြီးကိုဘုရားမညာရဘူးလို့ပြောတယ်လားမရှိတာကြီးကိုအရှိမထင်နဲ့နားတယ်ကြိုက်တယ်ထုံတယ်ကျင်းတယ်အောင့်တယ်လက်ပဲချီပဲကိုပဲကောင်းပဲမသိနဲ့ဒီအသိတွေကမရှိတဲ့အသိရှိတာကဘာလဲဝေဒနာရီနာနာဤလက္ခဏာဘာလဲခံစားပြီးပြက်တယ်ဒါပဲသိကြောက်မပေးနဲ့တော့ဝေဒနာခံရရင်ပြင်းပြင်းလေးရှူသွားပြင်းပြင်းလေးရှူပါဒီဝေဒနာကိုတမာရီမှနိုင်မရှူဘဲနဲ့ရက်လိုက်ပြီဆိုရင်ဝေဒနာတစ်ခုဖြစ်လာပြင်းလဲလိမ့်မယ်ရုပ်ဤသဘောလည်းမသိဘူးနာဤသဘောလည်းမသိဘူးပြင်းနေတာနဲ့အချိန်ကုန်ရောသေဂာတိဆက်ဆက်ကြတော့ပြင်းလို့ရတယ်သေဂာတိဆက်ဆက်ကြတော့ငါတော့တော်အောင်မှပဲလို့ရတယ်အဲဒီရောက်နေတဲ့ဒီနာသူ့သဘောနဲ့သူဖြစ်လာပြီဖြစ်လာတဲ့ရုပ်နာကိုငါတော့အခုအရက်ကတော်ခဏခဏကြီးပြင်းနေတယ်တော်ကြပြင်းလိုက်တော်ကြပြင်းလိုက်တော်ကြပြင်းလိုက်တဲ့ပြင်းတဲ့ရုပ်ဝေဒနာကိုသူသဘောသူသဘောသိရအောင်အစအလေအဆုံးအဆုံးကိုသိရအောင်လိုက်သူသဘောကိုလိုက်ကြည့်ဒါကြောင့်သူသဘောလိုက်ကြည့်တာသမာဓိနဲ့ပညာနဲ့ချိန်မှသမာဓိကယူပေးဝေဒနာပြင်းပြင်းပြင်းလေးယူပေးအဲ့တော့မှသူသဘောကိုရုပ်သဘောကိုသိလာရုပ်သဘောသိလာပြီဆိုလို့ရှိရင်ရုပ်ဝေဒနာဘယ်လိုဖောက်ပြန်လာလဲဘယ်လိုဖြစ်ပြီးဘယ်လိုပြတ်သွားလဲနာသဘောဘယ်လိုခံစားပြီးဘယ်လိုပြတ်သွားလဲလို့အဲ့ဒီသဘောကိုသိဒီလိုမှမသိလို့ရှိရင်နာရာကြီးသိလို့ကတော့အဲ့မကောင်းဘူးနာရာကြီးသိလိုက်ပြီဆိုလို့ရှိရင်တော့ငါတော့အပယ်ဆင်းရမှာပဲလို့တစ်ထစ်ချမှတ်တော့ကြိုးစားသရာအရေးကြီးတယ်သရာဝရိယတတိသမာဓိပညာဘုံ၅ပါးဘုံ၅ပါးလက်ကင်ထားသိခြင်းလဲသိရောအဲ့ငါကိုကြီးကလှုပ်တယ်ငါလက်ကြီးကဖုတ်တယ်ဒီလိုမသတ်မှတ်နဲ့ဩရုပ်ဝေဒနာပါလားဝေဒနာသည်နာမလားသိနေတဲ့သဘောလေးကနာငါကိုကြီးကလှုပ်တယ်ငါကိုကြီးကရင်တယ်လို့ဒီလိုမသိနဲ့ဝေဒနာသာသိတာငါကိုကသိထားတာပဲလှုပ်တယ်ရင်တယ်ရိုင်းတယ်သိထားတာပဲဒါကိုမသိနဲ့ဝေဒနာသာသိဖောက်ပြနေတာဝေဒနာခန္ဓာခန္ဓာနေတာအခုနာဝေဒနာခန္ဓာဝေဒနာခန္ဓာဖြစ်တယ်ဒီဝေဒနာခန္ဓာဖြစ်နေတဲ့ဥစ္စာကိုဝေဒနာခန္ဓာကိုအသိအဲခန္ဓာ၅ပါးချုပ်အောင်လိုက်သရာရေးကြည့်တယ်ကြိုးစားပါသရာစိတ်တယ်ရှင်းစိတ်နဲ့နောက်စိတ်တော့ပြက်ချင်းနဲ့ပြက်ရောအယုတ်ကြီးကြီးအေးခလူသေးသေးမသေးတရားရအဲသရာအရေးကြီးတာပေါ့ဗျာသရာရှိလို့ရှိရင်ခရရတဲ့တရားသစ္စာ၄ပါးရသရာမရှိလို့ကတော့ရဖို့ရခဲရပါလေညာ။ဘာကြောင့်လဲတဲ့။ဖယားကဘုံ၅ပါးဆိုထားတာ။သရာဘုံ၊ဝရိယဘုံ၊သတိဘုံ၊သမာဓိဘုံ၊ပညာဘုံတဲ့။ဟောဘုံ၅ပါး။ဒီဘုံ၅ပါးစိတ်ကဘယ်စိတ်တွေလဲလို့တခါပြန်စစ်။သရာဘုံဆိုတာပြင်လဲမပြင်လဲသူ့သဘောကိုလိုက်တာ။ပြင်ခြင်းလဲသိရောဒီဒုက္ခကြီးဖြစ်လာပြီ။ဒီယုံနဲ့ဒီနာဖြစ်လာပြီ။ဒီယုံနဲ့ဒီနာဖြစ်လာယုံသဘောနဲ့သိအောင်
Nan lebo le di o. Nga asa ne ale ne aso ne a di so nga lai me su de uta. Eda si nye le si yo su da eda tara ve. Edi si ka tara si ko. Edi si pi ni da tara si. Wariya su da be si le. Nangri a piyame twa ma su so lo. Ten si sao shao pi do ta da. A piyame ma twa yao. Eda wariya si. Tara bo wariya bo de. A piyame twa lo si uba da ni piyama su lo. Wariya nangri a piyame twa ma su lo. Wariya ne ten si sao shao ta da wariya. တတိဆိုတာဘာလဲတဲ့တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင်းနဲ့ပူတယ်ဒါတွေပေါ်လာပြီဆိုရင်ဒါတွေမသိပဲနဲ့ဝေဒနာကိုသိရဝေဒနာကနေပြီးတော့နာကိုသိရနာဣလက္ခဏာဘာလဲခံစားပြီးပြည့်ဒီသုံးဌာနဒီသုံးစိတ်ဒါသိတာဝေဒနာသည်နာလာသိတာတင်းနဲ့တောင်းတယ်လို့မသိအောင်တတိနဲ့နေတာအမြဲတမ်းတင်းတယ်လို့သွားသိလိုက်ပါဆိုလို့ပူတာပေါ်တော့ပူတယ်လို့သိလိုက်ပါဆိုလို့ကြိုက်တာပေါ်ကြိုက်တယ်
လို့အဲ့လိုသိရတာတတိကအမြဲတမ်းထားအဲ့ဒါတတိခေါ်တယ်သမာဓိဆိုတာဘာလဲတဲ့နာဣလက္ခဏာဝေဒနာဒီနာကိုသိထားတာအဲ့ဒါနာစိတ်ကိုနာကိုတခုတည်းသိထားတယ်မပြောင်းတော့ဒီစိတ်တခုတည်းဖြစ်နေအဲ့ဒါသမာဓိပဲတင်းနေတောင်းနေထုံနေကျင်းနေအောက်နေပူနေအေးနေလှုပ်နေရွာနေလို့မသိတော့ဘူးဖောက်ပြန်တဲ့စိတ်တွေမရှိတော့ဘူးသမာဓိဆိုတာတည်ကြည်မှုသမာဓိကနာစိတ်ဖြစ်တယ်ဝေဒနာဒီနာလာသိထားတယ်မပြောင်းလဲတော့ဘူးနာမ်ကိုသိတာအဲ့ဒါပါလဲသမာဓိပဲသမာဓိကနေပြီးတော့ပညာတဲ့ဘယ်ရတဲ့နာဣလက္ခဏာသဘောကဘာလို့တက်ခံစားပြီးပြက်တယ်အဲ့ဒီခံစားပြီးပြက်တဲ့သဘောတရားလေးကိုခန္ဓာ၅ပါးလွတ်သွားတဲ့စိတ်ကလေးကိုသိရတယ်ခံစားပြီးပြက်တယ်လို့ဒီလိုသိရတယ်အဲ့ဒီလိုသိကြပါလဲတဲ့ဝိဇ္ဇာပညာပဲသရာစိတ်ဝရိယစိတ်တတိစိတ်သမာဓိစိတ်ပညာစိတ်အဲ့ဒါဘုံ၅ပါးပေါ့အဲ့ဒါဘုံ၅ပါးစာထဲကဘုံတွေတော့သိပါဘူးဗျာအဲ့ဒါခန္ဓာကဖြာထားတဲ့စိတ်တွေကအဲ့ဒီစိတ်တွေကအဲ့ဒါဘုံ၅ပါးပေါ့အဲ့ဒီစိတ်တွေကိုသိပါမှာဒီစိတ်တွေမှမသိလို့ရှိရင်ဘယ်လိုလုပ်လူတိုင်းလည်းမသိဘူးလားတဲ့သရဘောဝရိယဘောတတိဘောသမာဓိဘောဘုံ၅ပါးလက်ကိုက်ထားလက်ကိုက်ထားဆိုအဲ့ဝိပဿနာယောဂီပုဂ္ဂိုလ်တွေဒီစိတ်တွေသိလာပြီဆိုတော့ဟောဒါသရစိတ်ပဲဒါကဝရိယစိတ်နာမ်လေးထွက်သွားပြီဆိုအာဒါဝရိယနဲ့ထားတယ်တတိဆိုတဲ့ဥစ္စာတင်းနဲ့တောင်းနဲ့လို့မသိဘဲနဲ့ဝေဒနာဒီနာမ်ကိုသိတာအဲ့ဒါတတိပဲ။သမာဓိဆိုတာဘာလဲတဲ့။နာမပြောင်းမလွှဲပဲနဲ့တင်းနေတောင်းနေလို့မသိပဲနဲ့ဝေဒနာဒီနာတခုတည်းသိထား။မပြောင်းလွှဲတော့ဘူးအဲ့ဒါသမာဓိပဲ။ပညာဆိုတာဘာလဲခံစားပြီးပြည့်တယ်။အဲ့ဒါဘာလဲတဲ့ဒီစိတ်တွေသိထားတော့ဟောလွယ်ရောဗျာ။ဒီစိတ်တွေမှမသိပဲနဲ့လုံးလေချာတော့ပါကြီးသရဘဝရိယဘုတတိဘုသမာဓိဘုပညာဘုဘုံ၅ပါးလက်ခံထားမှဆိုစိတ်တွေပြောစားဆိုတော့မသိ။ဒီစိတ်တွေကိုသိမှအဲ့တော့စူးစားပါရှိစိတ်ကတော်ရင်နောက်စိတ်ကတွန့်တယ်အယိုးကြည်ကြည်အီခါခါလူသေးသေးမသေးတရားရသလာဝရိယတတိသမารိပညာဘူငါးပါးလက်ကင်ထားပြီးတော့တခါတည်းကိုဒီစိတ်တွေကိုသိပေါ့ရှော့မပေးနဲ့ဟာသိခြင်းလည်းသိကားလည်းလိုက်ပို့ပါပဲပွဲတွေကြည့်နေတာတော့ဗျာပါစကုတ်တွေကြည့်ဇာပွဲကြီးတွေကြည့်အဲအဲ့ချင်လို့လားအဲအဲ့ဒီမှာအပေငရဲကိုသွားမဲ့စိတ်ပိတ်တာဖြစ်မဲ့စိတ်ပိတ်တာဖြစ်မဲ့ခန္ဓာငရဲခါရမဲ့ခန္ဓာတလိ္ဆံဖြစ်မဲ့ခန္ဓာတော့တညာလုံးတခါတည်းမိုးလေးကြည့်အခုဟာနတ်ပြည်6ဌာသွားမဲ့မြမာ20သွားမဲ့နိဗ္ဗာန်တရားသွားမဲ့အဲ့ဒါကြတော့မလုံနိုင်ဘူးလားလုံနိုင်ရမှာပေါ့ကြိုးစားပါသရာရေးကြည့်တာပဲကြောက်မပေးနဲ့ဓမ္မကြီးတွေသေဃာနေနေပြီနော်ဂရိယူဂရိမြဲ့အောင်ယူအသက်ကြီးနေရင်ဂရိမြန်မြန်ယူဖို့အရေးကြီးတယ်ဘာပဲပေါ်ပေါ်တမဝေဒနာသည်နာနာသည်တောင်းနာဤလက္ခဏာဘာလို့တတ်တယ်သူကဘောဒင်နာလဲခံစားတယ်တောင်းနာလဲခံစားတယ်တောင်းနာလေးခံစားလိုက်တယ်ခံစားပြီးပြက်တယ်နောက်ဒင်နာလေးသွားသိလိုက်တယ်ခံစားပြီးပြက်တယ်ထုံနာလေးခံစားပြီးပြက်လိုက်ပြက်တယ်အဲနာဤလက္ခဏာသဘာဝကဘာလဲခံစားပြီးပြက်တဲ့လက္ခဏာတင်တာလဲခံစားပြီးခံစားတယ်တောက်တာလဲခံစားတယ်ထုံတာလဲခံစားတယ်အောက်တာလဲခံစားတယ်ပြတ်တာလဲခံစားတယ်ပူတာလဲခံစားတယ်အေးတာလဲခံစားလှုပ်တာရွတာတွန်းတာကန်တာလဲခံစားတယ်နာခံစားတာပဲရှိခံစားပြီးပြက်နေတာပဲရှိတယ်တင်းနေတောက်နေထုံနေဒီစိတ်တွေဖြစ်နေတာစိတ်တသင်္ခါရပရိစ္ဆသမုပ္ပါခေါ်တယ်အဲ့ဒါအဲ့ဒီစိတ်တွေဟာဘာလဲစိတ်တသင်္ခါရပရိစ္ဆသမုပ္ပါဆိုတာခန္ဓာမှာရှိပါတယ်ဗျ
တော့ဒီစိတ်ကိုထားတင်းနဲ့တောင်းနဲ့ထုံနဲ့ဆိုတော့အဲ့ဒါပရိသတ်သဘောကပဲလဲနေပြီစိတ်ကြီးပြည့်ပြည့်နေပြီတင်းနဲ့ဆိုတဲ့စိတ်တောင်းနဲ့ဆိုတဲ့စိတ်ထုံနဲ့ဆိုတဲ့စိတ်